ဗာအဘကိုကြုံကြည့်နေကြပြီနော်ဗာဒီထမ်းမင်းကြီးပဲလာလာကြည့်နေဘာဖြစ်လို့လဲဗာမမြင်ဘူးလို့ပေါ့ကွာဩဟာနင်းရလဲကွာအဘဒီသတော်ပိုင်ရှင်လေးထမ်းမင်းမမြင်ဘူးလို့လာကြည့်စီရလားဟာဗာပဲပြောပြီတော့အဘဒီထမ်းမင်းကြီးကိုလာလာကြည့်နေတာအကြောင်းရှိလို့ပေါ့ကွာဒီထမ်းမင်းကိုကြည့်ပြီအဘတို့အတိတ်ကဖြစ်ရတဲ့ကိုပြန်ပြီးသတိရနေလို့ပါလူလေးရဒီထမ်းမင်းကြီးကြောင့်မင်းအမိနဲ့အဘညာခဲ့ကြတာဟာအဘအဘတို့ကဒီထမ်းမင်းရဲ့အောက်မှာဟောအဘရောမရှက်ဘူးလားဗျာဘာလို့လဲဆိုတော့မရှက်လို့ဟောဟာမင်းကလည်းကွာဒီထမ်းမင်းကြီးအောက်မှာတော့ဟုတ်မလားဟာအော်မသိဘူးလေဟိုအဘပဲဒီထမ်းမင်းကြောင့်ဆိုအေးဒီထမ်းမင်းကြီးချောင်းဆိုတာကလူလေးနားလည်အောင်အဘရှင်းပြရမယ်ဆိုဖြစ်ကဒီလိုကွာစိတ်သားရာဘယ်လဲပြောင်းစိတ်သားလာလာဒီလိုလာမင်းဘာလုပ်ကြလဲဟာဘာလုပ်ကြလဲဟာဘာလုပ်ကြလဲကွာသိပါပြီနားတာကျွန်တော်တောင်းမဖော်နဲ့ကိုသားစိတ်ရယ်မတော်လို့ဖြစ်သွားတော့ကွာဘာမတော်လို့ရမှာလဲမင်းပြောလိုက်အဲ့တိုင်းမင်းလှုပ်လိုက်အဲ့တိုင်းကြီးပဲဘာလဲရောမကူငါထမ်းရည်သွားချမလို့ဟုတ်လားဟုတ်ကဲ့အေးထမ်းရည်ချလို့ထမ်းမင်းမော်တက်မယ်ဆိုငါအထူးသတိပေးထားမယ်နော်ငါထမ်းမင်းကိုယူဆိုင်ပါမပိုးမပဲ့စင်းနဲ့ဇောက်ထိုးမတက်နဲ့စိတ်ချပါဘူးအေးအော်ထမ်းမင်းကိုဇောက်ချိုးတက်တယ်လို့ကြားဘူးလို့လားလို့မင်းကမြင်ရောထားပြီးတက်မှာဆိုလို့ပြောနေတာကွာနားလဲလားဟုတ်ကဲ့ထမ်းမင်းကိုယူဆိုင်ဆမ်းပါထမ်းမင်းကငါဘောကငါကပါငါရဲ့အနာကငါရဲ့မျောလင်းချက်ဒီထမ်းမင်းနေကြောင့်ငါကုလို့ချမ်းသာလာတာတော်ပါပေါ့လားဂယူဆိုင်တော့မင်းကငါတန်တန်ပြောတယ်ဟုတ်ကဲ့ငါထမ်းမင်းမော်တက်ပြီးထမ်းရည်ချတဲ့ခါမှာထမ်းရည်ကိုယူဆိုင်ပါငါထမ်းရည်တွေကိုမင်းအသားလို့မမဲစင်းနဲ့ကြားလားပါရွက်ခံဒီလောက်ထီတော့မြန်မြန်ဆန်ဆန်အယောင်မကူးတော့ပါဘူးတာဆိုင်တာဆိုင်ဟမ်ထမ်းပင်လေးအပင်၄၅၆၀ပိုင်တော့သူ့ကိုသူရွှေတွင်းနေပိုင်တယ်လို့စိန်တွင်းနေပိုင်လို့နဲ့ရုပ်ကွာယောဂဖြစ်နေတဲ့အချောက်ယုံနဲ့สนุกว่ะชื่อเสียกองนี่ก็สนุกกว่านี่สนุกว่ะเฮ้กูเซ็งตาเปียนี่บลูยောက်ล่ะล่ะอัจฉิตะกาว่ะซีนล่ะล่ะอัจฉิตะกาว่ะဘမလည်းချစ်တာကားวะထမ်းမင်းမမဟေးကိုစင်သားရရရှက်ပြောနေဟောတကယ်ပြောတာပါစနူးကွန်းကိုလေထမ်းမင်းမနေကြည်လာတာသိလားစနူးကွန်းလေဦးလေးရန်တန်းရန်တန်းနဲ့ရှောက်လာတော့ကြည်ပြီးတော့ထမ်းမင်းမမစိတ်တွေမထိန်နိုင်လို့အခုစင်းလာခဲ့တာမယုံမအပင်ပေါ်တက်ကြည့်အရာတော်ကြံသေးတယ်ပါရတော့ဩကိုအမြန်စင်းလာတဲ့ခြေရာတွေကြံသေးတယ်လို့ဩဟလာကိုစင်သားရရလုတော့အဲ့ဒီကိစ္စနဲ့ပဲစင်းလာတာဟောလေမမဘူးလေဟိုစနိုးကွမ်းကိုလေဟိုကိုစင်သားချစ်တယ်လို့ပြောတာလေအဲ့တော့အဖြေပေးခဲ့ပါလို့တခါတော့ဟုံးလုံးကိုစင်သားရတယ်ပေးမှာအများကြီးဟောင်းဘာလဲထမ်းမင်းနေအော်ထမ်းတော့တယ်မှာတော့ထမ်းမင်းနေရှိမှာပေါ့လူတွေလားလို့လို့ပေါ့စနိုးကွမ်းလို့ပေါ့ဟောရှက်စာရင်ပြောချင်ပါမပေးမပေးမပေးမသွားဟာကိုစင်သားရင်တော့အဲ့လိုကြီးပဲဆိုအဆိုရင်စနိုးကွမ်းအဖြေပေးမယ်လေအရိယာကိုစိန်သားယူအရိယာလူကချစ်ပါတယ်တဲ့ရှင်ဟာဝန်တလိုက်တာတာလိုက်တာကွာမင်းကိုစိန်သားအမေမင်းကိုစိန်သားရဲ့လှလိုက်တာတခုလုံးနဲ့ပတ်တီးပွေးသားနဲ့ပါဖြစ်လာတာလေစနိုးကွမ်းကြောင့်ဖြစ်တာဒါတွေအားလုံးကစနိုးကွမ်းလေးကြောင့်ဖြစ်တာဟုတ်ကိုစင်သားရေကျမကြောင့်ဖြစ်တာကျမလည်းဘာမှမလုပ်ရပါလားရှင်စနိုးကွမ်းမလုပ်ပင်နဲ့ကိုစင်သားလုပ်မနေ့ကတော့ကလေစနိုးကွမ်းလေးအိုးလေးရန်တန်းရန်တန်းနဲ့ရှောက်လာတာလေဘာအိုးလဲရေအိုးလေရေအိုးလေးရန်တန်းရန်တန်းနဲ့ရှောက်လာတော့ကိုစင်သားထမ်းမင်မောကနေမြင်းပြီးတော့ကိုစင်သားတယောက်တည်းစိတ်ကူးတွေရေမြင်းထမ်းမင်မောကပြုတ်ကြတာဒီလိုဖြစ်သွားတာဩ
ကိုစင်နာရဲ့စနိုးစိတ်မကောင်းလိုက်တာအရမ်းနာပါလားဒါနာလို့အော်စကားကိုပြောင်းပြောလေကိုစင်နာရဲ့စနိုးကွမ်းလေတကယ်ကိုစိတ်မကောင်းပါဘူးရှင်အော်ဒါနဲ့စကားမဆက်ဟိုကိုစင်သားလေဒီနေရာကိုစနိုးကွမ်းကိုချိန်တာဘာပြောစာရှိလို့လဲစနိုးကွမ်းလည်းမသိကြအောင်စောင့်နေပြန်ပြီကိုစင်သားစနိုးကွမ်းကိုချစ်တယ်လို့ပြောတာလေအဲ့အဖြေလာတောင်းတာအကြာကြီးမစောင့်နိုင်လို့အခုပြီနော်ကိုစင်သားရဲ့စနိုးကွမ်းမိမသားပါမိမသားတယောက်ဟာယောက်ျားလေးတယောက်ကချစ်စကားပြောလို့ရှိရင်သုံးနှစ်သုံးဖို့အချိန်ယူပြီးတော့စဉ်းစားရတယ်လို့အမေကမှားထားတယ်အဲ့ဒါမှမိမကောင်းပြတာတာတဲ့ချစ်တယ်ချစ်တယ်သုံးနှစ်ကလည်းမြန်တာအကြာကြီးမစောင့်နိုင်ပါဘူးမယူလာအော်ပါအော်ပါအော်ပါစနုပ်ဝန်လေးဟိုးကထမ်းမင်းနေကိုတွေ့လိုက်ဟိုးဟိုးဟောငါလည်းဘယ်တော့ကြက်ကြက်ကိုအလွတ်မရနိုင်ဘူးဒုက္ခပါအဲဟိုးကထမ်းမင်းနေကိုတွေ့လိုက်ကိုချစ်ကလည်းအဲ့ဒီထမ်းမင်းနေလို့ပါပဲကွာထမင်းဆိုတာဘာအကိုင်းခက်ဘာအဆွဲပွားမှမရှိပဲယူယူရှင်းရှင်းလေးပောက်တဲ့အပင်မျိုးပါကိုချစ်ကလည်းဒီလိုပါပဲပြောလိုက်တာပြောလိုက်တာအော်ဘာအမ်မာကိုတော်စင်မကြောက်တော့ပြာရှင်ချင်ရလဲအော်တမ်းတမ်းမင်းရောဘာလုပ်နေရလဲလို့ဒီလေကြိုက်လို့ရှင်ဘုံစုကုန်ရဘာလိခွန်လေးရှင်ကျုပ်ခွန်လေးပြောစရာရှိလို့ဒီမှာစောင့်နေရဗျဘာဖြစ်လဲကိုသားစင်ကကျုပ်ကိုပြောစရာရှိလို့ဘာများပါလိကျုပ်ရင်ကိုအခွဲကျော်တဲ့ယူသွားတတ်တာအားကိုသားစင်ကိုသားစင်ကျုပ်ကိုတယောက်ထဲလာတယ်ဆိုပြီးတော့နော်ကျော်အော်လိုက်ပါနော်ဟာဒီမှာကျုပ်ကောင်းတယ်မဟုတ်ဘူးကျုပ်ဒူးထောက်လိုက်တာဗျာချော်ရိုင်သွားလို့ပါဘာလို့ဘာလိလုံးနေရလဲကျုပ်ငားမလဲဘူးဘာတော့ကျုပ်ကိုယူသွားစမ်းပါလို့အေးလေဘာရောယူသွားဟိုအဲ့ခဏနေနေပါတော့ဟုတ်တော့အော်အေးပြီးပြီးပါပြီဘာပြီးတာတော့ပြောပြီးပါပြီဘာရောလို့ကျုပ်ကျုပ်ခင်ဗျာလူပြောစကားပြောချင်တာဗျာမပြောတော့လို့စာနဲ့ရေးတာအခုမေ့ကုန်လို့ကိုကသာဖတ်ကြည့်တော့ရော့ကိုသာစင်ရေဒုက္ခပါပဲဘမရောကြည့်လိုက်တော့ကိုကကဲပေးရော့ဒါကိုင်းနာဟုတ်ရတယ်ရှိသောစကားပြောတာဘာရီပြောနေမှလည်းမသိပါဘူးပြောတတ်လို့ရကျမလေးလေရလည်းညံ့ချက်တော့အဖေလေးကညံ့တာဗါရဲကိုရင်ကိုခွဲပြီးအသေးကိုယူသွားပါတဲ့အော်ကိုသားစင်ရဲ့လက်ဆက်တက်တော့တော်ကြီးရကျုပ်ကိုချစ်စကားကြိုက်စကားပြောနေတာဟုတ်ပါဟုတ်ပါကိုသားစင်ရဲ့ကိုသားစင်ကရိုးရှင်းကချစ်စကားပြောတယ်ဆိုမှတော့ဟောရီယာစနိုးကွန်းကလည်းကိုသားစင်ကိုရိုးရှင်းတဲ့အဖြေလေးတစ်ခုပြရမှာပေါ့ဟာကောင်းတယ်ကောင်းတယ်ကိုသားစိန်ဟင်ကျမမှာချစ်သူရှိတယ်ရှင်ရဲ့ချီလိမ့်မယ်အင်းငယ်အင်းငယ်တက်တက်ငါဟာချစ်သူရှိတယ်ဟုတ်တယ်ဘယ်သူတော့ဘယ်သူရှိရမလဲရဘယ်သူတော့ဘယ်သူတော့ဘယ်သူတော့ဒီမှာမသိမချင်းမှတ်တာကိုစိန်သားကိုစိန်သားကိုပဲကျမကကိုစိန်သားကိုပဲကျမကယူမှာကိုစိန်သားကိုပဲကျမရဲ့အချစ်ဆုံးရှင်တော့ဘရောဆုံးပဲဒါပဲSenta! Senta! Ah! Quema!
sing lah. Jangan aku biasa sih lulus, bahas jom lulus. Hold. Eh, biasa sih dia surat he. Mena ngah apa itu kulau sih dia surat yang pula mana? Apa itu? Bah apa itu lagi? Lupa. Hari ngah pagi tanda ide ya. Mencek dia tanda, tunggu menu tuvi, menu lagi. Ngah pagi. Jadi tu mana? Ucapan apa yang beri mana? Mereka bahagian beri mana le solo? Mereka cipta le solo. Senyum kau le, ngau beri. Macam mana? Macam mana? Zawa macam mana? Baik. Kami ada jauh ya cikgu. Tahu mana lele luka? Zawa macam mana? Nanti saya senarai macam apa? Ima, tu mian dah demi u, letak je. Tengah orang tengah, tanah yang ada. Ada mah yau jaga. Eh, mana senoguan lini nyalu keliru baru, yau juga tahu orang. Hari keliru, yau tahu ni ni. Ni tu seorang mewah di mana. Hah? Ni tu rasa kau yang nak kau mewah, kan? Macam, lupa lagi surat. Tergelar tu, si kau yang ni lupa, macam apa orang aku ni, hah? เออเมียเราสิกูยังมาสุดเมียงาชิดเลยงาอยากอยู่ไหมงาไปไปตีเมียลูกสิกูทำไหมสวยเนาะอะไรเมียชิดทำหูดูเมียตะกูกำลังสารพิจารณาอัตตาจีรพิจารณาเมียอัตตาทำมาพิจารณาอีกว่าเนาะมาเมียเลยจับงาบอกว่าเจ้าสิเมียมันนิสัยนะเมียนี่เจเน่เมียตะกี้ชิดเข็ด ดาบินเนี่ยตัวตู้ยังก็แข็งไม่นอนทำไม่อยู่สักตาเมื่อสนุกงอแต่เกิดชิดได้สุดเจ้าสิเมื่อลุนนั่งลงน้ำอยู่มีเสียงหึเมื่อกูงาไปเมื่อสุดทำไม่ได้เลยสิกาลาเป่าเสียงเต็มหัวคนในยาแดงเอ้ยตัวเมื่อสุดเราหน้าท้องเดียบกว่าชิ้นเมื่อตาสุด เข้าง่ายอะไรแต่นะเมื่อจีรวันเนี่ยด้วยเมื่อสูงนะเมื่อด้วยเช้าอย่างเนี้ยป่ะดูดีกว่าเข้าป่ะเข้าป่ะจงสูเรก้าวตุ้มยาเลนยูทูราอุลตุ้มยาไข่หนาวเย็นวัดเสาร์เอาท่าเมื่อจับปีมา ไม่ได้เล่าซาเลยลูกบ้าเปล่าเจ้าเนี่ยสนุกวันไหนย้ายตัวเจ้าเสียด้วยเนี่ยขอเทไรตัวลูกพี่ตัวมาบอกเจ้ากับตุ้มยาใครมาเจ้าเนี่ยย้ายตัวแล้วตุ้มยาใครมาพี่มาไอ้เราเจ้าอับแต่กวยขามีสนุกว่า ขมิ้นแล้วเดี๋ยวเจ้าเทอะไรมั้งแต่มาตู้บัวอีเล่ฉันเชื่อตาตาเนี่ยมั้งเจ้าเลยเช่าอย่างเนี่ยมั้งเล่าอะไรอย่างเล่าเลยเอ็งเขาหมูสูเอากะ กูเย็บวาลีเลยมาลาจิมาเนกว่าเชี่ยวไหลไม่งูมาสู้ลูกเจ้ายังมาลินเลยเด็กกูเย็บลาไม่หยาลีเลยมาลาจิมาเนกว่าอาชีพมันแรงเงี้ยมาเวนี่ละก้องโซนี่เอาเอากะกูเย็บวามิวได้เลยมาลาจิมาเนกว่า ปูดานิวไม่มาขายในมาสู้ลูกก็สิงตาฉันจะเมาฉันจะเมาแล้วก็จะกลับย้อนในร้านละใครดูตะชิสูบยานในร้านไรใครดูตะชิสูนี่ละพี่เด็กกูยินเนี่ยขันซาจะดิวย้อนยานในร้านสนุกวันลี กูอาจจะเกิดรถทันได้แต่มาเสียแล้วว่ะ เจ้าบ่าวก็สิงตาเอง
ตัวเมียวฉิบอ่ะยังฉิดแต่ด้วยตูนะกูจู้จ่อเต้มานี่พี่ทําไมตะนั้นช่อซ่าได้บัวမျိုးแล้วซวยมะขอเยลูบะสนูก็เลยดาสวยกูสิ่งตาเนี่ยสนูก็เนี่ยฉิเลียเนี่ยฉิเลียเนี่ยกวยกว่าတော့มาป้ออะหลุเหรออะหลุเหรอกูสิ่งตาเอ๊ะงาเว้ฉิดงาเว้ป่ายสั่นกินเลยสวย กูสิงตาอัตตะตมัยผิดตัวมาบ่จันสิตามณิสันนามินทมิฬีโหฉิเลยะเนี่ยตู้เยอะเต้โหอกแว้ขันอโนยถามิยะละแท้โหแท้กะล่ะสนุกวันแลติมากูอ่ะเลยจันสิตามิยะท้องโหณะลงหมู่ปี สนุกวันเลยโหฉิเลยะเนี่ยตะรองซาตาใส่ละแท้โหแท้ไล่เตะตะโบวะสนุกเอ้อละเสร็จตะดอกเชียร์จะสิตายันตะลงตาမျိုးโหลป้ายใส่ถึงแล้วหลูโหก้าวมิลิดิเมโกใส่ตาเชียร์จะเสร็จดอกขึ้นมาบ่กูฉันเย็บไปขึ้นมามีปีเร ထမ်းမင်သုံးမင်ထမ်းရည်ဆိုင်လေးဖွင့်တယ်အဲသူကလည်းကန်ကောင်းကျင်တော့သူ့ထမ်းမင်သုံးမင်ငါထွက်တယ်ထမ်းရည်ကတရွာလုံးကကြိုက်ကြတယ်ပေါ့ကွာအဲ့တော့လေသူ့ထမ်းရည်ဆိုင်မှာပဲတရွာလုံးတောက်ကြတော့သူကစီးပွားရေးလေးနည်းနည်းအဆင်ပြေလာတယ်ဆိုပါတော့အဲ့လိုသူစီးပွားရေးအဆင်ပြေလာတဲ့နောက်ပိုင်းမှာတော့စိန်သာ မင်းကငါပေးခဲ့တဲ့ထမ်းသုံးမင်နဲ့တော်တော်ယူအလုပ်တွေဖြစ်နေတယ်ဗောမင်းလည်းငါစတုံးကွန်းနဲ့လုပ်ဖြစ်နေမှာလားအဲ့ဒါငါကုသကန်းနဲ့ငါလေမနာလို့မဖြစ်ပါနဲ့ကွာမင်းနဲ့လည်းမဆိုင်ပါဘူးမင်းနဲ့ဆိုင်တဲ့ကိစ္စပြောမလို့ငါလာတာအေးမင်းကိုငါထမ်းမင်သုံးမင်ပေးခဲ့တဲ့အချိန်တုန်းကမြေကြီးပေးမယ်လို့မပြောခဲ့ဘူးနော်အဲ့တော့အခုငါကငါမြေကိုငါပြန်လိုချင်တယ်ကွာ
မင်းပိုင်တဲ့ထန်းတုံးမယ်တော့မင်းကြိုက်တဲ့နေရာရွှေ့ပြီတော့သားစိတ်ဘီတော့ရုံမာတယ်ကောင်းမယ်မင်းစိတ်ချက်ကအောက်တန်းကျလိုက်တာကွာဘလို့ရုံမာတယ်အောက်တန်းကျတယ်ဟုတ်စားဟာမင်းရလဲကွာငါမြင်ငါပြန်လူချင်းလို့ယူတာအောက်တန်းကျတာလားဟမ်နှိမ့်ကျတာလားကြည်လဲပြောပါအောင်ကွာသားစိတ်လူဘဝဆိုတာဒီတိုင်းမှမနေဘူးကွာဘုံလုံးတလဲငါဖြန်တလဲနဲ့မင်းစိုက်တော်လို့ခြုံပေါ်ရောက်တာကိုနဲ့တင်သွဲရောက်မနေနဲ့တနေ့မင်းတက်ငါချမ်းသာအောင်လုပ်ပြမယ်ဘလို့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 ငါတော့ချမ်းသာအောင်လုပ်ပြမယ်ဟုတ်လားဟာကြိုက်ပြီအိုက်စိတ်တတော်ငါလေးစားတယ်ကွာဟဲ့ရငါလို့ချမ်းသာဖို့ဆိုတာစေနဲ့စေနဲ့မင်းစူးစားလိုက်အောင်ငါစောင့်နေမှာယုံတထေးလောင်းကိုစေတားကြီးခမရအတွက်10နှစ်ဆိုတဲ့အချိန်ကတော့လုံလောက်လောက်ပါတယ်နော်စောင့်ကြည့်နေမှာစူးစားတာစငါယူသွားမယ်အေးဒါပေမဲ့မင်းရဲ့အတွက်တပင်တော့ခြံခဲ့မယ်အဲ့ဒီခြံတပင်ကိုမြင်လိုက်မိဘကိုတက်တက်လုံးအမရနေစရာမဲကွာသာသိခွဲပါသာခွဲပါသာခွဲပါသာဟေးအဖြစ်ပြက်တွေကတော့ဒါပါပဲလူလေးရဲ့အဲ့ဒီအဖြစ်ပြက်တွေကိုပဲအကြောင်းပြုပြီးဟောဒီရွာမှာနေကြတဲ့သူတွေကဒီရွာလေးကိုထန်းသုံးပင်ရွာရဲ့လို့ခေါ်တွင်ခဲ့ကြတယ်ပေါ့အဲဒါပဲနဲ့စိန်သာအဘကိုစိတ်နာပြီးရွာတောင်ပိုင်းကိုပြောင်းတယ်ဟိုရောက်တော့အဲရွာတောင်ပိုင်းကလူတွေကိုစီယုံပြီးထန်းနှစ်ပင်အဖွဲဆိုဒဇင်ထောင်နေပေါ့ကွာအဘကလည်းအဘရှိမှကြံခဲ့တဲ့ဟောဒီအမှတ်တရထန်းပင်လေးကိုအကြောင်းပြုပြီးထန်းနှစ်ပင်အဖွဲဆိုအဘကလည်းဒဇင်ထောင်တာပေါ့ကွယ်ဩဒါဆိုရင်ထန်းနှစ်ပင်အုပ်စုနဲ့ထန်းတပင်အုပ်စုဆိုပြီးလူလေးလူလေးဟိုထန်းတပင်အဖွဲထန်းနှစ်ပင်အဖွဲလို့ပဲပြောပါလားလူလေးဟာအုပ်စုအုပ်စုနဲ့နားထောင်တာတမျိုးကြီးမလို့ဩအကြီးတယ်အဖအတမျိုးဗျာအဲအဲ့လိုအဖွဲနှစ်ဖွဲဖွဲ့ပြီးရွာတောင်ပိုင်းနဲ့မြောက်ပိုင်းကွဲသွားတာလက်ဆက်တော်အဖတို့လက်ချက်ကိုအားလုံးကတော့အဖတို့လက်ချက်လို့ကြီးပြောနေကြတော့တာပေါ့ကွယ်ဘာလို့လက်ချက်ဘာလို့လက်ချက်ကဲကိုသားစိန်တို့တားဖားရေထတော်တဲ့သွားတယ်ဆိုလို့လိုက်လာတာဘလို့ပြုလို့အဲ့လောက်တော့ကြာနေရတာလို့တားဖားနှစ်ယောက်ကဘာကြောင့်ကြာနေရမှာတော့ရှင်မရဲ့လူလေးကိုတည်တင်တိတိုက်တဲ့ဒုအတိတ်ကအကြောင်းလေးကိုပြောပြနေလို့ပေါ့ကွာကဲဒါဆိုရင်တော့ငါသားအကြောင်းဆုံးကိုတည်သွားပြီဆိုရင်အမေကလည်းမာတဲ့မာတိုက်တိုက်တယ်ထပ်မာမှာပေါ့နော်ဒီမှာငါသားဒီစိန်သားတို့မိသားစုနဲ့အမေတို့မိသားစုဟာမဟာမဟာရန်သူတွေဆိုတာသားသိတယ်နော်ကျုပ်သိပါတယ်မေရဲ့အေးဒါကြောင့်မို့လို့မင်းရဲ့လက်ထက်မှာလဲအဲ့ဒီတန်လုံးထက်တောင်အမြဲတမ်းနေရမယ်နော်အမေမှားလိုက်မယ်တခါလေးသားမှာပေါ့အမေကြီးဟာငါသားကိုသားစီချင်လို့နာမည်တော့မှပေသေးလို့မဲ့ထားတာသားပဲသားပဲဘာဆိုင်လို့လဲပါဟုတ်တာပဲကိုတာစီရလားဘာချုပ်တော့ဆိုင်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 မင်းသူ့လက်တော့သာရမယ်ကွာဒါပဲစိတ်ချပါဘာနဲ့မီရဲ့နော်ကျုပ်ကလေဟိုကောင်တန်လုံးတော့အမြဲတမ်းတာပြီးသားပါအဲ့ဒါကငါတော့အဘာနဲ့အမေသေွားရင်လေလေကျုပ်အဲ့ကောင်နဲ့တာအောင်အမြဲတမ်းကြိုးစားနေသေးပြောပြီမနှက်ပန့်သေးမယ်ဟာတတ်နေတယ်ဟာတတ်နေတယ်ဘာတတ်နေတယ်ဘာမီးပါကိုတတ်ပြနေတာအဲ့တော့မဟုတ်ဘူးလေအဘရဲ့ဟုတ်ငါမပြောနဲ့လေကိုစိန်တာကိုစိန်တာ
ง้าท่าต้องเป็นเนี่ยเลบิโอตุบัวก้าวซ้ายด้วยโหตะเทมาอภ้ายอยู่อยู่ตัวล่ะฮึเต็นเหรอล่ะตะตะไม่เจียวเอ้ยย่าเนี่ยน่ะตะหลุดๆอ่ะไม่ได้ทําหมองตาตันหลุบาผิดล่ะเลยอะบ่เลยเปล่าทําหมองฮะไม่ถีบกันมันแล่นมาสิดาบ้าเยบาผิดล่ะโหกูก็กาวนี่เลยเปซี้เอาสู้ไก่ไม่เปลี่ยนล่ะดิกาวนี่บาดิยกมาไล่เปลี่ยนบายกมามาเลยอะบ่เยโหกาวน้อยอีบ่ตูเนี่ยเชิญตัวบีเนี่ยตั้วซะเลยอ๋อกูบีหมอกนี่ล่ะบ่ากว่าอ๋อเอ้ๆกูบีหมอกเลยหมอกดาတော့ตั้วပြီးတော့ยัวနေ जा စီมาตั้วหมอกတယ်ဟိုកောင်းនេះဘယ်ချိန်နေកောက်ចံပြီးលោកចံဘူးឆောင်းနေလည်းမသိဘူးဒီកောက်သူញ៉ែနေတယ်ตั้วပြီးလက်တစ်ဘက်ตั้วကြတယ်လေအဲ့မှာဒီកောက်လက်ကိုឆထည့်လိုက်တယ်ជីអូဟုတ်ပါဖားเสียရဒီမှာဒီកောက်ខွာဆိုရင်ရစီရတော့မရှိတော့ဘူးလက်လက်ကွာလက်လက်អូเอ้ဟိုတယ်ဟိုတရိษံတော့မင်းကလူငနောပါပြီတော့မင်းချင်းချင်းမလို့ဖားရအောင်နေဖားပြီလေမင်းကអូយ៉ាងတော်မှာတော့ကွာမင်းတော့ကလည်းအဲ့ဟာနဲ့ဘသားလေးจုတ်ဖယ်ရမလဲတန်လုံးဒီနေ့တနေ့လုံးအဲ့နေကြားမှာจုတ်กินမဝက်လိုက်ဟာဒီကောင်းဒီဘက်ကဘာလာကျူးမလဲဗောတယောက်ယောက်လာမူးပြီးတော့ကြီးနေတယ်ကြီးနေတယ်ဘာကျူးမလဲဘာကျူးမလဲဖင်ကျူးလာတယ်ဖင်ကျူးလာတော့မင်းတို့ဘာလုပ်လိုက်ချတယ်ဗောတောင်းနေဟာဘယ်လိုချတာတော့ဩဖင်ကျူးလာလို့ဖင်ကိုပိတ်ကန်နဲ့လက်နဲ့ပိတ်ရိုက်တယ်ဒါကိုပြောတာပါတယ်သဘောပေါက်လက်ခံတယ်ယုံကြည်တယ်အားကိုးတယ်လေးစားတယ်ကျေးဇူးတင်တယ်ဗျာဘာဖြစ်လို့လဲဆိုတော့ပါစိန်တို့ပေသီးတို့သတောင်းစားသားဖောက်အနိုင်ယူခဲ့လို့ပဲအမြဲတမ်းအဘဆရာလေသူတို့သားဖောက်နဲ့နာရဗျာတာနေမှကြိုက်တာဟုတ်တယ်ဟုတ်တယ်မင်းတို့အဖေပြောတာကိုအမေခြောက်ခံတယ်သူတို့တဲ့အမြက်ပါနေစေရမယ်ဟာတာပြနောက်နောက်သူတို့ဘယ်တော့မှအလျှော့မပေးနဲ့အမြဲတမ်းအနိုင်ယူရမယ်သူတို့ထက်သားမယ်နော်သူတို့ထက်กว่าဘာမဆိုသားလို့နေရင်ပါစိန်ကျင်တဲ့မင်းတို့ဘက်ကလိုအပ်တဲ့အကူအညီချင်းဘာစိန်ကိုတောင်းဘာစိန်နောက်ကနေပံ့ပိုးပေးမယ်ဗျာဟဲ့ချောဆော်ပြီးချောပြီးသူတို့နဲ့စုံလာလို့သူတို့ဘက်ကလက်ကျူးရင်လက်ပြခြေကျူးရင်ခြေပြခေါင်းကျူးခဲ့ရင်ခေါင်းပြသူတို့ဘက်ကဒုံနဲ့လာရင်ဒုံနဲ့ရင်ဆိုင်ဓာတ်နဲ့လာရင်ဓာတ်နဲ့ရင်ဆိုင်တနဲ့နဲ့လာရင်ဘာလို့တောင်းတယ်ဟိအပြင်းလို့ပြေးတာတော့ပြေးမှာဗောအဘလည်းတနက်နဲ့လာမှတော့မပြေးပဲနေမလဟာခုမပဲပေါ့သွားတယ်။ဟဲ့။မင်းဒါပါ ਉ တာလေ။ဟာသေးပေါက်တာလေ။ဟမ်။သေးုံမင်းဘယ်နေရာမှာပေါက်တာလေ။ဟာငါပိုင်တဲ့ထဲမှာငါပေါက်တာ။ဟာ။အော်မင်းပိုင်တဲ့ထဲမှာမင်းကပေါက်။ဟုတ်တယ်။ဘလို့ပေါက်လဲ။အော်ပစိုးလေးကိုလှမ်းလိုက်တယ်။ပေါက်နဲ့ချောင်းကိုကားလိုက်တယ်။ရှူးဆိုပေါက်တာ။ဟာ။ချက်ပေါက်တာ။ဟုတ်တယ်။မင်းသေးပေါက်တဲ့ကိစ္စကိုငါပြန်ပြောခိုင်းတယ်မဟုတ်ဘူး။မင်းပေါက်တဲ့သေးကငါတို့နယ်မြေထဲကိုကျူးကျော်လာတယ်။อ๋อเต้เบ้กว่าเบ้ซี้กั้นชิมเลยกว่าตูซี้จินะเนี่ยเอาซี้มาบ่ไม่ซี้อ่ะอูไม่ซี้อ่ะอูกว่าเต้ซี้กั้นมาชิมแม้ลูซี้กั้นชิอ่ะแม้กว่าโอเคเออโอเคเมเต้โหเมพาลุบปี้มาเลยอ่ะเปียวงาเป็นแท้มางาปอกตางาไม่จู้จ่อบูอะคูไอ้เต้โหเมเปลี่ยนอยู่มะล่ะไม่อยู่ล่ะด่าเว้ยเปียวซันอ๋อแล้วเมตลอดเตียหล่นตัวไปไม่เตียผิดตัวไปเนาะแค่อ่ะเมอ่ะไม่เตียอูสรว่าเมเตียเดียวงาတော့อุสุพွဲပြီးတော့อนัยจิ่นน่ะโหลเมซูโลจินน่ะล่ะဟုတ်တယ်ဒါပေမဲ့လေငါပိုင်တဲ့ထဲမှာငါရှိနေတာမင်းတို့ရှိကိုမကျူးကျော်တဲ့အတွက်မင်းတို့ငါ့ကိုဘာမှလုပ်လို့မရဘူးဟေးလူလည်းကျူးကျော်လို့မရဘူးသေးလည်းကျူးကျော်လို့မရဘူးအခုကသေးကျူးကျော်မှုဟဲ့အောင်နေသုံးပါလားမိုက်ရိုင်းလိုက်တာကွာမိုက်ရိုင်းလိုက်တာဟမ်တန်လုံးရဲ့လူကိုကိုရီးလက်ရောက်စော်ကားရဲတယ်ဆိုတော့နဲတဲ့တတိမှမဟုတ်တာဟာတတတူပါပါလားဟမ်သေးပဲกว่าตุ๊บ่าตุ๊ตั้วจินเนี่ยเอาตั้วมาบ่ไอ้ดิเต้มาซี้อะไรไม่ป่าวซะไม่ชินจักเลยล่ะอย่าไม่ชินจักเลยมึงเหรอ
ยาซวยมันติดได้อยู่เนี่ยดูเอ้ฮะดีกี้ซอกงารู้ดีโลเล็บไปพี่แล้วหยองงุขันละหิงตันลงเนี่ยตะไมจองย้ายเนาะมาบ่ขันเนาะฮะงารู้ท้านน่ะเป็นမျိုးหน่วยสู้ด้วยดีกองนี่ก็กองๆอีเล็บซ้าเฉยอ่ะมั้ยตั้วดูล่ะตั้วดูดิเนี่ยไอ้กองโดซี้แบบกูจ่อดาเนี่ยย้ายพี่ตาไปแล้วฮะเนาะเนี่ย ก็ตัวกูไปแช่มาบลุยหมุบน่ะบลุตั้วเสร็จมั้ยอ๋อบลุยหมุบดานานนี่เลยสุบิบลายหวนย้ายหมุบอ๋อเอ้ยขอแช่ก่อนเฮ้ยตัวเนี้ยไปแช่มาบลุยหวยยัดลงยามล่ะกว่าหวยยัดไงเราอำมาเป็ดตัวมึงมะม้าอ๋อย้ายได้นี่สิบาเลยกว่าหม่าม้าอ๋อย้ายเมี้ยอ่ะเลยกว่าอะคู่สะนันนายทูสะนันนายนี้แน่จ่อเนี่ยหนีอ่ะข้องบัวนี่อะเย็ดถั่วไปเอ้ยจริงๆดีก้องอะเย็ดสุบอะเย็ดเป็ดกันงารู้เป็ดเชียงจู้ล่ะพี่ ไอ้เจี๊ยตะคาได้อะยิ้จู้ลุโกไก่ไม่ไหวว่ะไอ้เจี๊ยตะคาได้อะยิ้จู้ลุโกไก่ไม่ไหวว่ะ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 เจี๊ยตะคาได้อะยิ้จู้ลุโกไก่ไม
ไอ้เจ้ตุ้ยได้มั้ยล่ะเอ๊ะงั้นแล้วแม่อาจารย์มีนาเลยกัวไอ้ยิ่งจ่อเองเลยย้ายลงยายไก่ว้ายอ่ะเปล่าอ่ะเนี่ยอ่ะเมี่ยนล่ะบ่าเปล่ากูอ่ะตันน้องลูกกูอ่ะจูยอกโดมเลยเฮ้ยมีน้องนี่จ่อมาไอ้หลอพี่มาก่อนเปลี่ยนกันต้มมั้ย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 เปลี
ตาโรดาบ่กว่าอสีเว้ยล่ะดาเว้ตะตะแยๆเนี่ยอินเดียย่าတော့ลามาบ่กว่าเมนูอ่ะอะคูတော့ตะแก่กูไม่ยกตกค่ะดิฮะเมียเนี่ยโดပြောเสียสิดาပြောเลยงาต้าจีลุกห้าออกนี่ล่ะเว้ยป่ะโดပြောเสียสิลุอสีเว้ยขอท่าดาเอ๊ะပြောกว่าหึเฮ้ดิโลดิโลเนาะอะคูโลอสีเว้ยขอได้จังอ่ะรอเออู้ซัวปฐมาติญญาเมซูยิงอ่าโยซาเป็นชิ้นนี่เนี่ยกว่าโลยิโตชิ้นเปียวมาซูรู้สิยิงเนาะจนเราอยู่มา ท่านน่ะเป็นอภเณรท่านน่ะเป็นอภเณรဆိုပြီးတော့ဖွဲ့ကွဲနေပါတယ်အေးအဲ့ဒီအဖွဲ့နှစ်ဖွဲ့ကွဲနေတာကိုတို့လူကြီးတွေကဘယ်လိုမှကိုစိတ်မချမ်းသာဘူးဖြစ်နေတယ်ကွာအဲ့ဒါကြောင့်အားလုံးကိုယင်ရာစီပေးခြင်းလို့ဒီဇီဝေကိုခေါ်ရခြင်းပဲဖြစ်ပါတယ်ဟုတ်ပြီနော်ခိစ္စကတော့ထူးထွေဘာမှပြောစရာမရှိပါဘူးဟုတ်ပြီဘာလို့ပြန်ပါလဲဟုတ်ထူးထွေတို့မရှိဘူးဆိုတာခိစ္စအကြီးကြီးပြောစရာ
ငါပေးသလိုဖြစ်နေတယ်အဲဒီလိုနော်အเจ้าရလေးကဘာလဲဆိုတော့ကျွန်တော်တို့ရွာမှာတောင်ပိုင်းနဲ့မြောက်ပိုင်းဆိုပြီးတော့နှစ်ဖွဲ့ကွဲနေတယ်အဲ့ဒါကိုကျုပ်တို့ရွာမင်္ဂလာရှိသွားအောင်လို့ငင်းညာရေးဆွေးနွေးပွဲလေးလုပ်ပါပါခင်ဗျာအဲ့ဒီငင်းညာရေးဆွေးနွေးပွဲကိုအော်ဒီကတောင်ပိုင်းဦးကြည်နုကပြောပြပါလိမ့်မယ်ခင်ဗျာကဲကိုကြည်နုပြောဟာကန့်ကွက်တယ်ကွာအဲ့ကန့်ကွက်တာနဲ့ပတ်သက်ပြီးစဘာလဲကွာဘာလဲဘာပြောတာကန့်ကွက်တယ်လေမင်းတို့တောင်ပိုင်းစပြောတော့ငါတို့မြောက်ပိုင်းကိုအလေးမထားတဲ့သဘောလားကွာဟုတ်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 ဟုတ
तू आ तलाव जूने मारो आगोई खोयोंशी डोरा बो गा के तंग वाहन जोरा मचाई ना मत जोने मत जोने रो के हरी म्याओ बाइंगा कोला चंगा टिंबिया बारे में अरे नो अम्मी मान या लाइस मार लू मान निया मान सो ऐरा अब ไปๆๆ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 
နှစ်ဖွဲ့ပူးပေါင်းပြီးတော့ကျုပ်တို့ရွာမှာစာကြည့်တိုက်စောက်ရှင်နေဗျာဟုတ်ကျုပ်ကန့်ကွက်တယ်ဘာဖြစ်တော့ကန့်ကွက်ဒီမှာအဲ့ဒီအဖွဲ့နှစ်ဖွဲ့ပေါင်းစည်းရေးကိစ္စကတော့လုံးဝကိုမဖြစ်နိုင်ဘူးအေးနော်စာကြည့်တိုက်ကိုစောက်ရှင်နေဆိုရင်တော့ဒီမှာကုန်ကြစရာအလုံးကိုကျုပ်တို့ဘက်ကအားလုံးတာဝန်ယူရတယ်ဟုတ်တယ်ဟုတ်တယ်ကျုပ်ကန့်ကွက်တယ်ကျုပ်ကန့်ကွက်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီမှာသူတို့ဘက်ကအကုန်ကြခံတာတဲ့ကျုပ်တို့ဘက်เซซ่าเซซ่าขะไนเน่โอเคขะไนขะไนขะไนเฮ้แกบ่ะเปียแกบ่ะแกบ่ะเอ้อเปียดีโลမျိုးอัญญ์บัวนี่แม้อสาณพั่วป้องพี่รอสาจี้ไดซ้อมไล่บ่ก้องอูล่ะแกเนาะเอ้บ่ะเปียบ่ะเด้อโลเต็มเปียบ่ะพี่ๆโลตาไม่อยากบ่ะโอเคๆตลอดจานี่โอเคบ่ะโอเคบ่ะแกแม้บ่ายมาซ้อมมาเลยเปียวอ๋อแกแม้บ่ายซ้อมติดแต่แล้วสุยเนาะเปียวมาแล้วสุยหยอกบ่ายมาซ้อมมั้ยมาไล่จ้าโคไล่จ้าအလဲဘိုင်းမှာဆောင်းမယ်ကွာအလဲဘိုင်းမှာဆောင်းမယ်ကွာအလဲဘိုင်းမှာဆောင်းမယ်ကွာဘိုင်းမှာပဲဆောင်းမယ်ဘိုင်းမှာဆောင်းတော့ရအောင်ပေါ်ကြပါတော့ပေါ်ကြပါတော့နော်လုံးချင်တာလုံးဆောင်းချင်နိုင်နေရလားဆောင်းကြတော့ဒီနေ့အစည်းအဝေးဒီမှာနေပြီးပါပြီခင်ဗျာအဲ့လူကြီးကဲပြောဗျာဘာမိုးမိုးမှာလဲမင်းကလည်းဘာမိုးမိုးမှာလဲငါပြောတယ်ကိုမိုးမဲမိုးမှာဘောကွာဟာတော့နေရတော့ဟဲ့တန်းလာမင်းကလည်းကွာလူကြီးဖြစ်ပြီးတော့ဒီအဆောင်ဦးနဲ့သွတ်မိုးနေရဘလုံးလုံးဟတ်မှာလဲဟာသွတ်မိုးမှာခိုင်ခန့်မှာဘောကွာမင်းကလည်းခိုင်နာခိုင်နာပဲလေကွာဒီအဆောင်ဦးနဲ့သွတ်မိုးနေရဘလုံးမှမလိုက်ဖက်ဘူးအဲ့တော့ဒဏိပဲမိုးတော့ဒဏိပဲမိုးကြဟာကဲကွက်တယ်ကဲကွက်တယ်ဒီနုကဲကွက်တယ်ဟာဟမ်ဒဏိမမိုးကလာမောတက်ကြပဲမိုးပဲဒါပဲဟုတ်ပြန်ပါလူကြီးတွေဖြစ်ပြီးတော့ခေါင်းလေးနည်းနည်းသုံးကြစမ်းပါဟာမင်းတို့သွတ်တေတက်ကြတွေဓဏိတွေသွားဝယ်ပတ်ဆံလဲကုန်မယ်အချိန်လဲကုန်မယ်အညာဒေတာတော့ထမ်းလက်ပေါ်တာရှိ ਉ မလားအဲ့ထမ်းလက်ကဘယ်နေရာသွားယူလာလဲမြန်မြန်ဆန်ဆန်ရတယ်လွယ်လွယ်ကူကူနဲ့မိုးလိုက်မြန်မြန်ဆန်ဆန်အချိန်တူတွင်းမှာဓာတ်ကြီးပြီးမသွားဘူးလားကဲပါဗျာအဲ့ဒါလည်းသုံးကြစမ်းတော့ဒီမှာဦးလေးတို့လူကြီးရဲ့လေဒီမှာပြန်ပြီးတော့ဆွေးနွေးလိုက်အောင်နော်အရင်ကြီးလိုက်အောင်ပေးသည်ဦးလိုက်ကြရင်ပြောတော့ဒီရစင်စားကြီးဒီတော့ထမ်းလက်တွေပေါ်တဲ့ဒေသမှာပတ်စံကုန်ကြခံပြီးသွားဝယ်စရာဘာကြောင့်ရှိလဲသားအေးလေအဲ့တော့အဲ့ဒါဒီထမ်းလက်ကိုယူလိုက်မြဲအချင်းတူတူတွေ့မှာယူပြီးတော့မိုးလိုက်ရင်မြန်မြန်ဆန်ဆန်နဲ့အချင်းတူတူတွေ့မှာဒီစာကြည့်တဲ့ဒီပြီးသွားတယ်မကောင်းဘူးလားအဲ့ဒါဆိုပြီးတော့အဲ့ထမ်းလက်ပဲမိုးလိုက်လေမဟုတ်ဘူးမဟုတ်ဘူးဟဲ့ပေးသည်မင်းလူငယ်အုံနောက်နဲ့သေချာစဉ်းစားနော်မင်းတို့လူငယ်တွေဆိုတာကထက်ထက်မြက်မြက်ရှိတယ်ဒါပေါ့ဒီမှာငါပြောတာသေချာနားထောင်နော်ထမ်းလက်ဆိုတာကဘာမှမကြခင်မှာပိုးထုတ်ပြီးပြည့်စည်တာဓဏီဆိုတာနေရောမိုးလိုက်ရင်နေရောသဘောပေါက်လားဓဏီဒါမိုးသမားကဲဗျာသူလည်းပြီးရောမှာဓဏီတချမ်းထမ်းလက်တချမ်းမိုးလိုက်မပြီးဘူးလို့မဖြစ်နိုင်ဘူးကွာတလုံးပြီးစဉ်းစားကြည့်ဟမ်ဒါခဏလေးနေပါမို့တစ်တလုံးသွားမှရွာရဲစာကြည့်လိုက်ကလာသားတွေလည်းပင်ပန်းတယ်အဲ့တော့ငါတို့ကချွေတာသုံးဆွဲရမယ်ပတ်စံအစားအဲ့တော့တက်ကြမိုးတာအကောင်းဆုံးပဲငါတက်ကြပဲမိုးပဲဟဲ့သူမိုးပဲကောင်းတယ်သူမိုးပဲကောင်းတယ်ကြောင်နေထမ်းလက်မိုးမိုးရရင်မိုးရုံမဲ့စောင်းနေဆော့ကုန်မဲ့သူမိုးပဲကောင်းတယ်ကွာကျော်လို့ပဲဒီမှာကျော်လို့ပဲမဲ့တက်ကြနဲ့တွတ်နဲ့ကိုညှက်ပြီးမိုးလိုက်ဟဲ့ဘာမလို့ပဲမိုးပေါ်ကနေမိုးပေါ်ကနေတက်ကြပါရင်ပြီးပြီဒါပဲမင်းကလည်းနင့်တက်ကြပဲပါချင်းနေတယ်တန်လုံးအားတော့ဒီမှာလူကြီးတွေပြောနေတယ်ကွာမင်းကဘာဝင်ပြီးရှာရှည်နေရလဲဒီကွာဒီဘက်ကလည်းလူကြီးလေတိမမမဟုတ်တာလူကြီးတွေဘာဖြစ်လဲတက်ကင်နဲ့ငါတွန့်နေညံ့မူပြီးလိုက်မယ်လေဘာဖြစ်လဲအဲ့ရအဲ့ရတန်းလို့ငါကလည်းလူတစ်မျိုးနော်အေးငါပြောတဲ့အတိုင်းမဖြစ်ငါအကုန်ဖျက်ပြင်မှာမင်းဘာမှနေလေဟမ်ဩပီစီကလည်းကွာမင်းဒီလောက်ကြီးစောက်ထားပြီးမှမင်းအဲ့ဒါကြီးမပြောပါနဲ့ဒီလိုလုံးမလိုက်တာဩဟေးရတယ်ဟေးတိုက်လာတောင်းပြောတော့လောင်းမတန်းနဲ့ဘာမှနေတယ်ဘာမှနေလဲဟာစာကြီးလေတွေတခုတော့မှမင်းတို့တေဝါလုံးကညင်ညင်ညွတ်ညွတ်မဆောက်ရနိုင်ဘူးလားဟမ်ရံပြစ်တယ်ဆိုတော့နှုတ်နှဲ့ပဲမကောင်းဘူးကွာ
တကောက်သားလုံးငါပြောတာကြားလားကျောင်းပါဗျာကျောင်းပါဗျာပေးသည်ဟေးဟာငါပြောတာကြားလားလို့ဒီမေးခွန်းကိုတန်လုံးဖြည့်ပြီလို့တပည့်တော်ဖြည့်ခြင်းဗျာဟာတန်လုံးဖြည့်ပြီလို့မင်းရမယ်ဖြည့်ခြင်းဘာလို့မင်းရမယ်ဖြည့်ခြင်းနားလဲခက်တယ်ကွာခက်တယ်မင်းတို့တော်တော်ခက်နေတာကွာဒီမှာဟဲကောင်းနေနွားကွဲရင်ကြားဆွတ်တတ်တယ်တဲ့နားတယ်လားမင်းတို့ဟုတ်ပြာအားလုံးအဲ့နွားဆိုတဲ့စကားလုံးကတပည့်တော်လက်ညှိုးထိုးသလိုဖြစ်နေဗျာထိုးခြင်းလှကြိုင်ထိုးပါဗျာဟောက်ကြီးနုဖုံဖုံကမင်းတို့နွားနဲ့တူလို့လက်ညှိုးကမင်းတို့ထိုးတာငါ့ကိုထိုးကြဘာမှကြောက်မရှိဘူးဖုံဖုံဗျာအောင်မြတ်သေးဘုရားကညှို့ဆမ်းပဲပါထိုးလို့ရတယ်ဗျာဟာဒါတော့ဗာဆိုင်နေကွာဟမ်မင်းတို့သိထိုးခြင်းလေဒီမှာနဘိန်သားလာကိုထိုးလိုက်ကြတယ်ဆဲမနဘိန်သားလာဟုတ်တယ်ညီမင်းကြွမ်းမဟာကြွမ်းမမင်းကနဘိန်သားလာမင်းကြွမ်းမကွာဟဲ့လေကြွမ်းမမို့တိတ်သားကောင်သားလားဗျာဘယ်နဲ့စဖြစ်တယ်ဆိုတော့ငါ့ကိုပြောသားမမဖေဒီပြဿနာညွန်ဆန်းဆတာပါဖေဟုတ်တပည့်တော်ကစာကြည့်တိုက်ကိုသူ့မိုးမှုမယ်လို့လောက်တာသူကဓဏီမိုးမယ်မဖြစ်နိုင်တာတပည့်တော်ကဟိုအကုန်ကြသက်သာအောင်လို့ပါဖေနှစ်ယောက်ကညှိမရတဲ့အထဲမှာလေကဖြက်ရဖြက်နဲ့ဟောဒီជីနုဆိုတော့ကောတက်ကယ်မိုးခြင်းသေးတာတဲ့ဖေအာတက်ကယ်အတားရှိခိုင်းတယ်လေဗျာအလိုလိုခံပါလေကောမင်းလူမဟုတ်လားနားမလည်ဘူးလားသုံးလေးလားဆိုပြိုကြပါမယ်ဟဲ့လားဟောတာပေါ့အစိုးကြီးတွေကထမ်းလက်မိုးလိုက်ရင်ပတ်ဆက်လည်းမကူဘာမှလည်းတက်တက်တက်ဆရာအကြောင်းမရှိမင်းတို့ကအတိတရားမရှိတာအဲ့ဒီထမ်းလက်ကမင်းအတုပတ်ချက်ပါပေါ့ကွာတော်လားပဲ့တဲ့ကွာခလေးတွေကိုမင်းတို့ကဆုံးမပဲ့တဲ့လူကြီးတွေတော့မတည့်ဘူးဘာဖြစ်နေကြငါတော်မျိုးမလို့ရှင်ဘူးကွာတရွာလဲနေတည်သေးတော့တာညင်ညင်ညွတ်ညွတ်ပဲငါရှေ့စေခြင်းတယ်အခုလို့ရပြစ်တာကောင်းလားကောင်းပါလေဗျာဟာကွာကောင်းလားအိုးဖုံဖုံဆုံးမတာဟိုကောင်းတယ်လို့ပြောတာပါဗျာအဲ့လိုလို့ဆက်မတင်ပါမင်းတို့ရပြစ်ရင်သေဝဲစာပြင်းတော့အေးမင်းတို့ငါပြောမယ်ရပြန်ကြရင်ရွာခလေးတွေကိုစာသိမ်းဖို့လိုအပ်ပေးဆရာမလာလိမ့်မယ်ဟင်မင်းတို့သွားကြည့်ပါမယ်ဟုတ်ရှင်ဗျာဟိုဘယ်ဘက်သွားကြည့်ပါမယ်နှစ်ဘက်လုံးသွားကြောပါကွာဟဲ့ဟိုနေမင်းတို့တရားနဲ့ရံပြစ်တာကိုငါမကြည့်ရင်ဘူးနော်ကဲသွားကြဟဲ့ဟာမင်းရင်သွားမင်းခိုင်းနိုင်လို့ဆရာသားမင်းသွားလိုက်မင်းရင်သွားမသွားဘူးကွာငါလည်းမသွားဘူးကွာငါမသွားနဲ့ဟေးငါသွားတယ်ငါသွားတယ်Live at night, every day, late at night, not okay. All I want, and I pray, all I need are some better days. Fuck me, I'm looking in the mirror, so foggy, but I've never seen clearer. I don't really think anyone can save me, and honestly, I'm not really sure I want saving. I like to be my own worst enemy. There's no risk if you don't try at anything, so I'ma just keep buying everything. See you in the next life, hope to be a better me. I don't think that my head's on straight, gotta flip it and grip it and go and get an x-ray. What's wrong with me? I just feel weight pushing on my chest and it squeezes till I suffocate. Better change my mindset, meditate. It's pretty cool that I'm alive and have better days. I could walk, see, hear, I should celebrate. Think I could change my mind, maybe elevate. Living life, every day, late at night, not okay. All I want, and I pray, all I need are some better days. Yeah, all I need are some better days. Cause all I want, and I pray, I believe in the better days. Kinda stuck between a rock and a hard place. Do I work hard or live at my pace? You're only young once, yeah that's all great. But I also want a future where I'm okay. Living life is doing lots of cocaine. Wait no, it's living with no shame. Wait no, it's sleeping in on Sundays. I guess it's different for each of us and that's okay. Well I just wanna be happy. How to get there? Glad that you asked me. I think it's different for everyone. Some of us need work, others need fun. Some of us need purpose to overcome. But try to do what you love when it's said and done. Cause there's so many differences in each of us. Trust your gut, it can show you what you want. Living life, every day, late at night, not okay. All I want, and I pray, all I need are some better days. Yeah, all I need are some better days. Cause all I want, and I pray, I believe in the better days. Living life, every day, late at night, not okay. All I want, and I pray, all I need are some better days. Yeah, all I need are some better days. Cause all I want, and I pray, I believe in the better days. ပါရှင်ကျမပါဟဲ့နေအထုံးတင်စဲဘာမွေးဘယ်တော့လဲတချုံလဲဟဲ့ဟောဘာလုပ်နေရဆီယာမလေးကိုဝင်းရကြတော့ပါမနဲ့ဘာလုပ်ရလဲ
Oh, juga tau mana dalam? Siapa ni? Juga jual miao payah pedi lah. Siapa juga ni tu? Jual lewat lagi. Ah, siapa ni? Jual lewat lagi. Siapa ni? Jual lewat lagi bah. Siapa ni? Jual lewat lagi. Hu yang lu sih siapa ni? Tin dao tin de, thamai cium mui bilau, lem mui bilau thamai ya. Lawa rasa nade. Siapa ni? Siapa ni? Le juga ini dao mili jam ni, dah long sejam dao thamai. Jual lewat lagi. Siapa ni? Jual lewat lagi. Sungguh saja, mama ni. Tiga orang ni layu, siapa ni? Dua ni ni itu ni. Hei, macam ni lah, mih bawa kerja ni. Mih bawa pernah wem juga. Mih kerja ni lalu ni. Hei, mih ngaji ni aja bini. Lalu mih bawa pergi ni. Hei, Eh dah, eh we macam ni, main lo. Dadu. Kamu, sebab mati je nak lihat pulang macam tu. Paham ya, main mana siapa ni? Dia ada zaman apa? Tuh show yang ada ya. Dia ada yang ada lupa jaya pia. Tuh show jauh ni, na yang lupa jaya pia. Sebab mah, agak sana betul dia, tapi macam siapa ni lo? Dadu lupa siapa ni? Perwara tanda mi jual tu kaujar ni, perwara dasi ni senjata jauh, tanda mi puan ni, tanda mi puan supio, tahun mai ni mi puan kuai dua ribu apa ni cuma ni, mama tu dua ribu apa, eh mesti dia dilihat ni jual tu awam ni jalan siapa ni? Rajau, mana ada perlu mau laju lah, apa ni perlu jemput jalan? Eh, jemput jalan ni? Tiada. Ah, di kau ni tiada malay tu, jemput yang pilih gua, siapa ni anak lagi jauh? Siapa lagi pia? Siapa ni dia masih tu? Dia ada si Yong Luang. Siapa ni sahaja bila? Tiada pia. Tiada orang dia masih Yong. Dia ni pia ni tiada tuan. Tiada orang jual sama pia. Igui dadu. Hari senang ni aduh. Tua tak jumpa dia tanya jual ni dia apa? Hei, jual ni dia. Ha, aduh, wedi kau masih tu. Kau tak sih? Aduh. Oh, dulu ni masih buat jual ni diamond sun dia awal. Tua jumpa dia no, Iba. Apa? Tua tak pia lah, babi tu. โดนกว่าโซดาโมชุมาลาลามุเอ้ยบลูบีบารูตุ้งอะไรยันยันเนี่ยโมชุลูสู้ได้ไหมสิบาตุ้งจะมาโซลูเลยเลี้ยรำมาว่ามาซูลูบ้าต่อป่ะลิงชูทำมาเอ็มมาบ้ากว่าอ๋อโดนชิดาวกูเลยโอ้โหอีบ้าเก่งอาตายเบรีเช่าเลนี่ละโดนเดี๋ยวมาเบียบ้าเบียนี่เลยจะเช่าเลนี่ยังไม่รู้ไหมอ่ะจู่ก็ลีลาเนี่ยลูลีเมียบ้าเรียนลีลาเนี่ยโอ้บ้าโดนจู่รู้ป่ะ จะหูกองตันลงได้ต่อบ้านลุงยังก้มเลยลูกจุดเส้นได้เลยไม่กูจะพี่ยังป้ารู้ดีรู้ป่ะกูแบบมีมาเจ้าของเคสานี่เลยโอ้ไหนกันละสุราป้ากันละสุราโอ้จู่อะไรอยู่จู่ๆจะมาพูดยังไงนะไหนกันละเอ้ยที่มาของดูเลยอ่ะไอ้ไหนกันละสุราบ้านมึงสั่นโอ้บ้าเลยอ่ะดูไหนกันละสุราบ้านมึงสั่นมาบูบ้าเลย พานาเลี้ยงจะบุรุษเสียงเปล่าเลยเปล่าพ่อเมียมูบาร์เลยอุติวีเรามาเปล่าลูรีเอ็มยัยสูบีโรโอ้ไว้มีกาจ่าเลยอะไรกาเวยอยู่เปล่าจุ๊กกาเวยอยู่เปล่าจุ๊กกาเวยลุงน้ำมาปมเนื้อวัวขัดทะเลมีดูรีบารีน้ำมาบาร์กว่าเพราะว่าลูรีเอ็มยัยสูบีโรมีเลวไม่ไล่เล่นไล่ไม่ไล่เล่นไล่เนี่ยลูรีสู้กาจ่าได้อุตส่าห์อยู่อะไรกาเวยอยู่จุ๊กยอมมาจุ๊กเศร้าเจน่ะนี่บ้าโอ้กูไอ้มีลุงรีดีพ่นไล่ไปไล่เนี
မေရတယ်ဗျာမအဆပ်မအဆပ်ဟိုကျုပ်ကကျုပ်ရွာကိုဖွံ့ဖြိုးတိုးတက်အောင်လို့လုပ်နေတာဗါတယ်ရွာဖွံ့ဖြိုးတိုးတက်မှာဟိုအမေနဲ့ဘာနေရမလို့ကျင်လို့ပြောနေရလားဟာအဲ့လိုလို့လည်းမဲဥမာတော့ငါပါရဲ့မင်းကလေထင်မလို့ပါနဲ့လူလေးကမင်းမေရပြောရဲဆိုတော့လေတော်ကြာပြဿနာတွေဘာတွေဖြစ်ရန်တွေဘာတွေဖြစ်အဲ့လိုဖြစ်မှာဆိုတော့ကျုပ်လို့ကျင်လားအဲ့လိုမျိုးနော်အဲ့လိုမျိုးတွေမဖြစ်စရာပါဘောဗာဒီမှာအဲ့ဒီ night club ကိုသာကျုပ်တို့ဘက်အချမ်းမှာစောက်လိုက်ရင်အဘဟိုဘက်ချမ်းလူတွေလေကျုပ်တို့ဘက်ကိုအများကြီးရောက်လာမှာနော်အဲ့ဒီလို့သာဖြစ်ခဲ့ရင်အဘကြီးကျုပ်တို့ဘက်အချမ်းကအင်အားအရန်ကိုကြီးမားသွားပြီနော်အဘကိုသားစင်အေးကျမတီးပြီကျမတီးပြီကျမကလေလုပ်ငန်းတွေထပ်ပြီးတော့ချဲ့ကျင်တာနဲ့ဟိုဘက်ကအပေါင်းတွေဒီဘက်ကိုအင်အားများလာမယ်နဲ့
จุกก็တော့ตบอตูจินနေပြီတော့จุกตายะสันดาอ๋อซีบัวยิเฉ่ดาไม่เฉ่ดาออมเนนาไม่ออมเนนาน่าวทากว่าล้อๆเสียโหกองเนี่ยตามเลยสุดแล้วตะเฉ่เนี่ยงาတော့ตบอจานี่เอ้ยโกตาลงไล่တော့ลงไล่တော့จ้าบะมีไอ้กะบวยหยองยิสောက်ไล่หยังโหกองเนี่ยตามาเตจาล่ะอ๋อบะเอ้ยเตจาดาบ่อบะเอ้ยฮะเตจาลูกก็တော့อบะกุญญ์ตะหลอกก็งวยทุบไปแม่ลูกนี่ซอซันกว่าซอพิซันบะเอ้ยจุกซอพี่เนาะซอซันกว่าจ้าบาပြောดิโหอเมียวยุบตาสิงโลตาผาไนเตกะลุพွေมรุหะล่ะตีกองนี่ตลอดมายายน่ะไนกะတော့มาอติ้พွေพွေบีไนยะเลยลุอบะบายชอบပြောเนี่ยแหละบะยะล่ะไนกะลุพี่อ่ะมาเลยอบะเลยเปียเอลุမျိုးลิอิงกะลุสกาดิอบะไม่ปี่ดายังติกขาจ่าเลยเปียจุกติกขาจ่าเลยอบะเยอบะปัญญามาไม่ตัดดากว่างาตามาลีแดนอ่องดีดาโหเกๆๆจุกပြောပြมาเอ้ยอ่ะไนกะลุหมอบูไนคลิปลุขอไนคลิปไนคลิปนี่ทําไอ้มิ้นพูดไอ้คลิปนี้สุดแล้วบาหลุดาตรงอ่ะอ๋อบ่ายไอ้ไนคลิปสัวမြို့มาလူนี่ญาญาสัวตั้วกะในญาอะล่ะอัญญ์โลขอเด้ตาเอ๋ออัญญ์หมดบ่บ่ายมิ้นแม่ญาบักกะเด้สัวญาบักกะอัญญ์หมดห่าอ๋ออัญญ์จุ๊ดเลยจี้บูดาบ่บ่ายไอ้หลุမျိုးหมดบูမြို့อ่ะလူนี่ตั้วตั้วกะญาไอ้แท้มาลีมีหยองซุงนี่เลยยังเปียวบ่กองล่ะอ๋อนักกนาบวยเมียผิดนี่มะล่ะอ๋อนักกนาบวยอ่ะญาบักกะมะล่ะตอตะคาตะเลกะบ่ได้ห่าแกช้าดิซามาตอโหตาอ่ะบาหลุจินน่ะไอ้มาตั้วกะจินน่ะอ่ะเมียแหละดีกองนี่พ่นไหนเนี่ยจุกก็ตั้วกะเสียล่ะเปียดีกองนี่อ่ะตรุบัจฉันมาไอ้นี่ไนคลิปจีพ่นไล่ได้เฉยมาจุรุบัจฉันหลูดิบาไอ้บักกูชอบกูนะจ่ายดีกองนี่อิงอ่ะจีทั่วละมั้ยเนาะฮะไอ้ดิโลอภิขันโลเบยามะเลยไอ้โตงาตาบาลุฉิโลดูจุกก็แหละจุกตรุบัจฉันมามาละสะพ่นล่ะยามาละสุอบายอบะไอ้หลูอิงกะลุหลูเปียวอเนเนล้วยเด้เปียยังติดขาจ่าละเปยัวมาดีบามาละสุหมอบมาละสะมาละเสะมามาละเสะละเสะมาละเสะมาละเสะเดี๋ยวมาละเสะมาละเสะเอ้าเอาพอแล้วจ้ะไอ้มิ้นပြောတယ်ไอ้มาละเสะဆိုတာကြီးอ่ะဟောဘာလုပ်တဲ့ဟာကြီးလဲဘာရဲ့มาละเสะဆိုတာမျိုးဝလူတွေညောင်းရဲ့အနှိတ်ခံတဲ့နေရာနှိတ်ခံတဲ့နေရာအဲ့ဒါဆိုဘလူတွေကနှိတ်မှာတော့ဩမိမ့်မှာလဲကွာကိုသားသမီးလုပ်တဲ့လုပ်ပဲတော့မိဘနှစ်ပါးနှိတ်ပေးရမှာဘောဟာဩဘာလို့အမင်းကိုနှိတ်လို့ဘသူကလာနှိတ်မှာတော့ဝူးဗျမင်းကလေးနေရမှာပေါ့မင်းကလေးတွေဘယ်ကမင်းကလေးဟာရွာသူတွေရှိတယ်လူတားရဲ့ရွာသူတွေကကိုထမင်းကိုစားပြီးအလကားမလူလာနေမှာတော့အမေကဝေးပြန်ပြီဗျာအဖတို့အမေတို့ကဒါပိုးတယ်လေပတ်စံပြေးခိုင်းအကုန်လာမှာပေါ့ဗျာသူတို့ကဆိုနေဘူးချင်းထဲမှာကောက်ဆက်ရအောင်ပြင်မန်းသေးတယ်ဒီမှာအေးစိနေနေုံပဲအဲ့ဒါမှကျုပ်ဖွင့်တဲ့မာလဆက်ကြီးဟာကောင်မလေးရနေတယ်ဆိုရင်ခိုးဘက်ကလူတွေကကျုပ်တို့ဘက်ရောက်လာမယ်ကျုပ်တို့အင်အားကြီးပြီဟုတ်တယ်သဘောပေါက်သဘောပေါက်ငါသားလေးကအနှိတ်ယုံဖွင့်ကျင်တာတော့ပြောစရာကောင်းနိုင်အာဒီတော့မောင်တို့ပါလားဘယ်ကလဲလာကြတော့ဒီဗျာညာကြီးမိုးချုပ်မှာရွာထဲမှာအတန်နေကြားနေလို့အာဘယ်ကအတန်လဲဆိုပြီးထွက်ပြီးကျုပ်တို့လူကြီးတွေကုန်စုပြီးကြည်တာခမားစီကအတန်နေဖြစ်နေတယ်ဗျဟုတ်ပါတို့စီကတို့စီကဟေ့ဟုတ်တယ်ကိုကြီးသားစင်ရဇွာထဲမှာအတန်နေတော့စူးညံနေတာညာကြီးမိုးချုပ်ကြောင့်မတူစူးညံနေတို့အဘာလဲဆိုထွက်လာတာနေဟုတ်လောက်တော့အတန်နေစူးညံနေအောင်အထင်းမှာဘာတွေလုပ်နေကြာဘာရေမဟုတ်ပါဘူးကွာဇွာတွေကကလေးတွေဟိုအထင်းမှာပြောပေါ်ပေါ်ပေါ်နဲ့သွားသူကကြခုံညဘောပြောကြပါကြပြောစရာကြီးပြောစရာကြီးဟောဒါနဲ့โอ้บากิซะเนี่ยရှိလို့ပါလဲရှင်ကြီးတို့လောက်ဟာငါတို့ကြေးရောင်နဲ့တင့်တော်ကြီးမတော်ကြီးစစ်စစ်မယ်ဟုတ်တယ်ကိုရင်တန်းလာရဲ့စစ်စစ်ပါတော့စစ်စစ်ကျုပ်တို့မဟုတ်တာဘာမှမလုပ်ပါဘူးဟုတ်ပါပြီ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 ကြီးတော်ပါဆိုဝင်ကြပါဝင်ကြပါအမလေးဘာမှလုပ်တာမှမဟုတ်ဘူးဝင်ကြည့်လမ်းပါဗျာอ่ะ
กูสงสารุมีตาสุไลด้วยอ่ะวันตาเลยจ้ะบรุเลยเค้าไม่รู้เนี่ยสิบวายไอ้เฉยนี่ก็เหรอล่ะงั้นญูซ้ายอ่ะงารู้สิบวายไม่ป่าวอ่ะยั่วอ่ะตั่วป่ะอ๋อก้าวน่ะบ่ก้าวน่ะบ่ဟုတ်แท้กูญูซ้ายเอ้ยยั่วเนี่ยหลุดเนี่ยเป็นมันรู้สิจม้ารู้สิเป็นลาอาไปจ๋าล่ะอ๋อตรุว่าเราเจซุติณีเด้อ่ะฮัลโหลอาไปได้สุดาเด้อืมดีมาไซมุมมาตุยดาดา โอ้ซัดสุดะเอ๊ะไอ้สเกลโหลตบอจาลูลาเล่ล่ะเอ้ปุ้มๆเล่นๆอยู่ว่าเองกัวมึงรู้ดีมาไซมุ่ตัดท่าดาว่าแลมาละซัดสุดะอะห่าบลูหาမျိုးเลยโดยัวตั่วก็บลาวที่อโจชิๆบาริลุบไปไหนเดเลสุดะเตติชาๆตีจินลุโดลูจี้ดิอนีเนี่ยลาพี่รอเสร็จซี้ดาบ่กัวเสร็จซี้ดาเสร็จซี้ดาแกตาลงเอ้มึงลงงานจ้องเล่งมารู้ชิ่งปะซะมองกัวอ๋อลงงานอ่ะถุยรู้หมอบ่าว ညောင်းညာကြိုက်ခဲ့လူတွေကျုပ်စီမှာလာပြီးတော့အနေနဲ့ခံတယ်ဒါပါပဲဟုတ်ကဲလာပါဗျာလက်တွေ့ပြမယ်လာခဲ့လာခဲ့လာခဲ့လာပါဗျာလာပါဗျာလာပါဗျာအော်ဒါလေးကတော့ရိုးရိုးအနေခံလို့ပြောရတာကိုရိုးရိုးအနေခံဟုတ်ကဲ့ရိုးရိုးဆိုတဲ့အဓိပ္ပာယ်ကရိုးရိုးဆိုတဲ့အဓိပ္ပာယ်ကတော့ဗျာဟိုရွာထဲမှာအကျမ်းမကြီးကအနေနဲ့ခံကျင်တယ်ဒါပေမဲ့ငွေကြီးမပြည့်စုံအဲ့လိုလူတွေအတွက်
ဒါပေမဲ့ဒီအရာကြီးပဲမဟုတ်ပါဘူးဒီထဲအဆင့်မြင့်ပြီးတော့ဈေးနည်းနည်းပို့ပေးရတဲ့အခန်းမျိုးလည်းရှိပါတယ်ဟုတ်လားရှင်းသေးလားကြောက်ပါဗျာကြောက်ပါကြောက်ပါဟုတ်ပြီလာပါဗောအဲဒါပါပဲဩဒါကြတော့ရှေ့ကဒါရှေ့ရှေ့ကကိုဘက်ခန်းနဲ့ဆိုင်ဈေးနည်းနည်းလေးပို့များပါတယ်ဒါပေမဲ့သူ့ရဲ့အဆောင်အယောင်ကတော့ရှာချမ်းလေးပုံမှာကျွန်တော်ကဂွန်းကက်လေးခင်းပေးထားရတော့ကြောင့်လည်းတော်တော်တော်ပို့ရှိသွားပါဘူးဗျာဒီကတည်းကဆိုင်နည်းနည်းလေးကောင်းသွားကောင်းရတော့နေလို့ထက်လည်းပူကောင်းသွားဒါပေမဲ့ဒီကဲပူပြီးတော့အဆင့်မြင့်နေဈေးနည်းနည်းပူကြီးတဲ့အခန်းလေးရှိပါတယ်။အရှိသေးလား။ရှိပါပြီ။ပြပါမယ်။အပြည့်လာပဲ။ဒါကြည့်ပဲကြည့်လား။ကြည့်ရပါဘော။အခုကခန်းနေများသားပါ။ဟုတ်လား။နော်။ကောင်းလို့ဒါကတော့စူပါရှင်မှန်ပါလေ။အဲ့ဒါအေးတရားစူပါရှင်ဆိုတာကကျွန်တော်ကကြတော့ဒါကကြတော့လုံးဝတက်တော့တက်တာဖြစ်သွားပြီ။အေးစစ်စစ်နားယူပြီးတော့တက်တော့တက်တာဖြစ်အောင်ကျွန်တော်ကဒီမှာမြို့ကနေပြီးတော့စပါကလင်မွေးရ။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 မင်းနေရာကြီးကလေလာပြည်ပြော်လည်းခင်းထားတယ်ကွာဟုတ်ကဲ့တော့ဒီတိုင်းကြီးကလည်းစိုက်ထားတယ်ဆိုတော့မသာစင်ကြီးနဲ့များတူးနေသလားလူကြီးကလည်းဗျာဖဲနဲ့မသာစင်ရမှာလေဒီကလူကြီးတို့ကခင်းအမြင်မရှိသေးလို့ပါဒါမြို့မှာလည်းဒီတိုင်းပဲလို့ပြောကြတယ်ဗျာမြို့မှာလည်းရှိတယ်ပေါ့ရှိရပေါ့မြို့မှာအများကြီးပဲတဲ့ဟုတ်နေသားမောင်ကွာတန်လုံးခင်ဗျာအေးဒါကတော့မင်းတို့မိသားစုရဲ့စီးပွားရေးပေါ့ကွာဟုတ်ကဲ့တော့မင်းရဲ့လုပ်ငန်းကတို့ကြီးလက်အနေထားနဲ့ကြတော့မသိတော့ဦးများဖြစ်နေမလားလို့လူကြီးရဲ့လူကြီးတို့ကဟိုကြေးလက်ဟိုရိုးရဒလိအတိုင်းမနေဘူးတာဟုတ်အဲ့တော့အမြင်ကျေဖို့လူတွေဗျာအဓိကလေမြို့မှာဆိုလို့ရှိရင်ဒီလိုအနေခံနေမှုလို့ပေါ့နေတာတဲ့ဟုတ်လားဟာမြို့ကလူတွေကဒီလိုအနေခံနေသွားကြတာလေဗျာဟဲ့နောက်ပြီးတော့ကျွန်တော်ကလည်းကျွန်တော်တက်နိုင်တဲ့အင်အားလေးနဲ့ကျုပ်ရဲ့ကြေးရွာကိုဖွံ့ဖြိုးစေချင်တာနောက်ပြီးတော့အနေခံနေဆိုတာလည်းဟိုအပြော်လုပ်တဲ့ကိစ္စမဟုတ်ဘူးကျမ်းမာရေးအတွက်လုပ်ကြရတာဟုတ်ဒါကြေးလက်ကျမ်းမာရေးနဲ့လည်းအထောက်ပြုပါတယ်ဒီကြီးအဲ့ဒီလိုတော့လည်းဟုတ်သားဟာဟုတ်တယ်နော်အေးဟုတ်ပါဟုတ်ပါဟုတ်ကဲ့ခဏလေးဟိုမီးရင်းနဲ့ဟိုမီးတုတ်ခဏလောင်းမီးမီးတုတ်လာလာလာဟောနေသားမဟုတ်မီးရင်းနဲ့မီးတုတ်ကဘာလုပ်ပါတော့ဘာလုပ်ပါတော့တို့တွေကနေပါလေဟာဟဲ့မီးအဲတို့နင်တို့ကဘာလဲဟိုကောက်မဆိုင်တော့ဘူးလားဟောကောက်ဆိုင်တယ်လေနေကင်းဘက်ကောက်ဆိုင်တယ်ညာဘက်ဆိုင်ဒါအပူငွေရအပေါ့ဟာငါရွာဟာဒီကတော့ဟုတ်နေပြီဒီကမလေးဘုံနင်တို့ကနှိပ်ပြီးမှဆိုတကယ်ကိုနှိပ်ကိုနှိပ်တတ်ကြလို့လားဟာနှိပ်တတ်တာဗောဥလာကြိုင်ရလဲဟာကြည်လက်လို့ဘုံဟာနုမဟုတ်ဘဲနဲ့ဟာကြီးတို့အထင်သေးနေပြီလူကြီးတွေကောင်းကောင်းလေးပြုစုလိုက်ဟာနင်တို့နှိပ်တဲ့ကြောင့်ပြလိုက်စမ်းပါအေးရယူပါဗျာအေးရယူပါဗျာငါတော့ဒီနေရာပဲလူကြီးကျတော့ငေါ့တက်ကတော့ချနေလားမရှိရှိလေးစီတော့လေကာအာကျွန်ကြောက်ပါဗျာရရပါဗျာဟုတ်ပါပါမင်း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 မင
ပညာဒါနအနေနဲ့ပဋိဒ္ဒလုပ်ငန်းနေဒီဝါမှာဆလာတင်နေဆိုတော့ဆ्यामမလေးကိုကျေးဇူးတင်ပါတယ်ဆ्यामမလေးလည်းယူဟာရောက်တာကြာပြီဆိုတော့ယူဟာကျောင်းတော့နည်းနည်းပါးပါးတိလောက်ကိုပေါ့နော်တင်ပါဗျာတပည့်တော်မှလည်းလေးလာတင်တဲ့လောက်တော့လေးလာမိပါတယ်ဗျာခက်တယ်ဆ्यामမလေးရေအခုဆိုလဲဟိုနိုင်ကလပ်ဆိုလား အဲ့ဒါလေယူဟာမှာရောက်နေတော့ယူဟာလူငယ်တွေကလည်းအလုပ်မလုပ်တော့ဘူးအဲ့ဒီမှာပဲသွားပြီးချိန်ကုန်နေတယ်နောက်ပြီးတော့မာဆတ်ဆိုတာပါဆိုတော့အဲ့ဒါကလည်းရောက်တော့ယူဟာမင်းကလေးတွေအဲ့မှာသွားပြီးအလုပ်လုပ်နေကြတယ်လीကြာရင်တော့ယူဟာလေးတို့ပျက်စီးမှာကိုကြောက်ပါတယ်ဆရာမလေးအထီးကတော့ဒီယူဟာမှာဖြစ်နေတဲ့ပြဿနာထန်းတပင်အဖွဲနဲ့ထန်းတပင်အဖွဲဆိုပြီးကွဲနေရပဲဗျာတပည့်တော်မှာတ
ตะเบ้ออกมาเราณทะเซนแทบพี่แล้วจ้วซาจี้บ่บาเพียจิตุติมาเลยเสียมาเลยอดิกาผิดนี่ล่ะတော့ตันลงเนี่ยเปรีซี้เว้ยอะนี่เนี่ยผิดนี่ล่ะตะมาเลยพ่อยี้ก็เลยทั้งต้องไม่อยู่ว่าเลยกูซี้ๆล้นๆผิดซี้กินเนี่ยกวยเสียชะบ่พ่อพี่แกร่อดีกว่าชวาตุยาตาริอาลัวยูตาจะบาเลยถ้าใบแม้ บ่เลยบ่ผิดล่ะเด้กูมาเสี่ยมาลีลานี่เด้ติ๊กแกมเด้ติ๊กแกมเด้กูด่าเว้ยเอาพี่เมียเอาลงนี่แกตู่โดดแล้วตั้วมั้ยอะไรกันล่ะนี่ซ้ํามาไม่ติดป่ะมะล่ะป่ะมะล่ะผิดเด้ผิดเด้ติดป่ะมะล่ะไปๆเสี่ยมาลีอ๋อกูไปดิอ๋อเสี่ยมาลีเบี้ยนี่เปลี่ยนล่ะจ๋าเรียกคลีนี่สะเต็มนี่เปลี่ยนล่ะอ๋อเสี่ยมาลีอะไรขัดตาเว้ย ไอ้หลูเนี่ยปะสันเนี่ยตะบ้ามาไม่อ่ะเว้ยเนี่ยเสี่ยมาลีบ่รู้เชิงกงกันมีเลิกเนี่ยล่ะดิที่มากูไปดิบวามาหลูเหยลูกผิดลาไปสวยปะสันชื่ออ่ะตะคู่เลยแต่ปี้ๆสงน่ะบ่ห่อกูจม้ากูเลิกนี่แหละหลอกอ่ะปะสันไม่อยากรู้สุบิ่มแม้ปะสันแท้อโพตันเนี่ยอย่าริชะนี่แหละไอ้อลุ่มอยู่ปราหิตาลูกขอเลยจม้าลีกูไอ้บาปายาหิตาซอบาเลยเปียกูยัวเนี่ยหลูนี่เปียวเลยจุ๊จ้าวกูดิ อเหมียตั่วอโจชื่ออย่างหลุบไปได้เบ้หลุบอยู่มะซูปราหิตาอะลุ้งหลุขอเลยอ๋ออะหลุล่ะอะถ้าซูจุ๊กยัวเนี่ยมาปราหิตาเนี่ยอ้ายหลุดตาล่ะบ่จุ๊กก็กะเว้ยโหท่องหน้าอ่ะลิ
จัวเรียลูกเรียลาไล่จ่าเรามาตอกๆเลยเว้ยเน่ดาหมูมาโกเปติရှင်မားနေပြီကိုပေတီရဲ့စင်နာတကယ်ပရာဟိတအလုပ်လုပ်ချင်တယ်ဆိုလို့ရှိရင်ဒီကြေးလက်ဒေတာအတွက်တကယ်ကိုအကျိုးရှိမဲ့အလုပ်မျိုးရှင်လုပ်ပေးပေါ့အိုးကျိုးရှိမဲ့လို့ကျိုးရှိမဲ့လို့ပေတီမင်းတို့လိုက်ပါလားကြိုက်ပါနေခဲ့ဟိုကောင်ဟိုကောင်ကျဲသတော့ပေသည်ဆ ्याम လေးကိုဘာပြောပါမဟုတ်တာပြောလို့ကကျုပ်ကလိုက်ပြေးမှာနော်အော်မဟုတ်ပါဘူးရှင်ပရာဟီတာဆိုတော့သူနားမလဲလို့ကျွန်မရှင်းပြနေရပါဘာဆ ्याम လေးပရာစီပင်မကြဘူးပါပရာဟီတာဆိုတာဘာတော့ဗျာပရာဟီတာဆိုတာကို့အကျိုးမကြည့်ပဲနဲ့အများအကျိုးအတွက်လုတ်ပေးတဲ့အလုတ်ကိုပရာဟိတအလုတ်လို့ခေါ်တယ်။အာအဲ့လိုမျိုးဆိုရင်တော့ဒီရွာမှာကျုပ်ကဆရာကြီးပဲဆရာမလေးရဲ့ကျုပ်ကအဲ့လိုမျိုးပရာဟိတအလုတ်တွေအများကြီးလုပ်ထားတယ်။ကျုပ်ကရာဇူရသားတွေကျမ်းမာကြီးအထောက်ကူပြုအောင်ညောင်းညာတည်အောင်ကျုပ်ကဟိုအနေစကန်းအင်္ဂလိပ်လို့ပြောရင်တော့မာလဆက်ပေါ်ဆရာမလေး။ရှင်လုံးတွေရဲ့အလုတ်ကပရာဟိတအလုတ်မဟုတ်ဘူးကိုတန်လုံးရဲ့။ရှင်တကယ်ပရာဟိတအလုတ်ကိုလုတ်ပေးချင်တယ်ဆိုလို့ရှင်ဒီရွာအတွက်တကယ်အကျိုးရှိမဲ့အလုတ်တွေပဲရှင်လုတ်ပေါ့။ဘာလို့လုံးရမလဲဆိုတာတော့ရှင့်အရှင်ပဲစဉ်းစားကြည့်လိုက်ပေါ့ကဲကျွန်မအောင်ခင်ပြီးအောင်နော်ကဲနော်လာရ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 အော်ရပေဒီစေကန်နေပရာဟိတအနေနဲ့ယောဂဘောင်းဆောင်ကိုအရှင်းပြောက်ကင်းသည့်တီတာဝင်ယူကုသပေးနေပါတယ်ဟုတ်ပါတယ်လေးဘန်းနာဟုတ်ကဲ၅ဘန်းနာ၅ဘန်း၆ဘန်းနာမြေမနာဆိုတော့ပြီခဲ၅ဘန်းတာ၄ဘန်းတာ၄ကိုလာမမဆရာကြီးလာပြောတယ်ကိုအော်ပြောပါလားမြေရတာပဲလူစိတ်ဝင်စားအောင်လောက်ကလည်းမှတ်ထားกว่าဟုတ်တယ်မြေရတယ်လူစိတ်ဝင်စားအောင်ဆိုရင်ဟုတ်ဒီလိုအောင်မကောင်းဘူးလားဘယ်လို1 2 3 go ငှက်ပြားလာတုတ်ကွေးလာဟဲ့လူနာကြိုက်တာပြောမစီလာချောင်းဆိုလာဟဲ့လူနာကြိုက်တာပြောကောင်းကြိုက်လာဖိုင်အောင်လာဟဲ့လူနာကြိုက်တာပြောကောင်းကုတယ်ဘာကိစ္စကောင်းချင်းမှာခံပါတယ်ကွာဘာလို့ပြောနေလဲငါတို့စဉ်းစားချင်းဗတ်ကောင်းလေးအကောင်းလာပွင့်လေကိုနေလို့ပေါ့ကကိုရောင်ဘူးလားပြောင်းနေကိုပူပြီးတင်မလားအဖျားတက်ပြီးတင်မလားတန်လုံးခေါင်းကိုမှားလို့ထားလေလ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 ားဆူဆိုလားကျမ်းမာမစေဝါရှာနိုင်မယ်ဟုတ်တယ်စေဝါရှာနိုင်မှငွေရမယ်မှန်တယ်ပေါ့ငွေရမှအကောင်းကောင်းကောင်းနဲ့လူတန်းစစ်သိနိုင်မှာဟုတ်တယ်အကောင်းဆုံးအကောင်းပြတင်နဲ့မသိဘူးပေဒီစေကကြွားကြပါဗျာ။ယောယောတယ်မလား။တေကြီးစောနဲ့တယ်မလား။တန်လုံးအခေါင်းကိုမလို့ထား။လာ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 ။ရောင်းနေ။ဟာ။ဒီကောင်လေးနည်းနည်းမြားသွားပြီ။မြားပြီ။အဲဒီကောင်လေးကအသေးသား။ရွာတော့ပရိဒအနေနဲ့စေကံဖွင့်နေ။ဟိုကောင်တန်တော့ကျုပ်စေကံချင်းမှာအခေါင်းနေလာရောက်နေတယ်။ဘယ်လိုလုပ်မလဲပြော။တန်တော့ဘယ်မိုင်ဆိုင်လိုက်လားကွာ။ပေသေးကပရဟိတကောင်းကျိုးနေကွာ။ကောင်းကျိုးတွေအလုံးလုံးနေတော့မင်းကဘာကိစ္စအခေါင်းလာရောက်ရတာလဲ။လူကြီးလူကြီးစကားပြော။တွေ့လား။မရရင်တွေ့လား။ဟုတ်တော့သုံးစင်းစား။ပြောလိုက်မယုံနဲ့။ဟာမ
ကျုပ်လို့လေပရာဟိတပဲလေဗျာတို့တို့ရွာလူတွေတေလို့ရှင်ဖြားလေးပတ်ချနေရွာမတင်တယ်ဘူးဟုတ်တယ်အေးကျုပ်ကတတ်တောင်းတတ်တာနဲ့တင်းတော့တင်းတယ်တေလို့ရအောင်အခေါင်းလုတ်ပြီးတော့ကျုပ်ကအကျွေးစနစ်နဲ့ရောင်းပေးတာဒါပရာဟိတအစီဟုတ်တယ်ဟုတ်တယ်ဒီကောင်ပြောတာမှန်တယ်အဲ့ဒါပရာဟိတအစီကိုကောင်ကြည့်နုဘာလို့မင်းနှကောင်းကြီးရှာပါဝင်မပြောနဲ့ဘာပြောလဲရှာပါဗျာဘာပြောလဲပြောတာမင်းလာဟိတလုတ်တာချင်းအတူတူသူများဆေးကားရှိမှဘာဖြစ်လို့အခေါင်းလာရောက်ရတာဟုတ်တယ်လေအဲ့ဒါပြောတာလေဘာကြောင့်ရင်းနှီးပိုက်ခါဟုတ်ကဲ့ရလာချိုးကောင်းချိုးအတွက်လုပ်နေတာမင်းကြီးရောင်းရောင်းကွာအေးပန်းလာမင်းလူကြီးမဟုတ်ဘူးလားဟဲ့ဟုတ်တယ်မင်းလည်းဒီရွာကိုအုပ်ချုပ်နေတဲ့လူကြီးပဲလေကွာလူကြီးစကားပြောမှာပေါ့ကွာလူကြီးစကားပြောရောင်းတာကအခေါင်းလေကွာတင်းလေကွာမတင်းတယ်တဲ့အလုပ်ကိုသိရောင်းစေချင်တယ်ဆိုရင်မင်းရင်ရောင်းလိုက်ပါလားဟောလူကြီးဟာလူကြီးလာဟေးတန်လုံးစားတော့ဆိုင်မင်းတို့ကတော့လှုပ်ကြလိုက်ပြန်ပြီနော်လှုပ်ရမလီလူကြီးရဲ့အကျုပ်တို့ရွာအစ်င့်မြင့်မြင့်စားနိုင်တောက်နိုင်ဖို့ဒီလိုမျိုးအစ်င့်မြင့်စားတော့ဆိုင်သူကရွာအတွက်မရှိမဖြစ်လိုအပ်တယ်ဒါပရဟိတလှုပ်အော်အေးကောင်းပါတယ်ကောင်းပါတယ်ကောင်းကောင်းလေဗျာအစ်င့်မြင့်စားတော့ဆိုင်ကြီးဖွင့်ထားတာတို့ရွာအတွက်ဂုံယူစရာပဲဒါတော့ဒါတော့မင်းတို့စားတော့ဆိုင်ကဘာအစားအစာတွေနဲ့ရမလဲပဲပြုတ်ထမင်းစီစံထမင်းစီစံပဲပြုတ်ပဲပြုတ်စီစံထမင်းထမင်းလို့ပဲပြုတ်စီစံပဲပြုတ်လို့ထမင်းစီစံပဲပြုတ်နဲ့ထမင်းနဲ့ရောပြီးစီစံပေးတယ်ဗျာဟာအမေရီများလာကြီးလားဟာအဲ့တော့အမေရီအများကြီးဆိုတော့ဘာမှအစားမှန်းတော့မသိတော့ကြာဟာဩလာကြိုင်မင်းတုံးလိုက်လားတုံးလိုက်လားဟေးမင်းတို့ကလည်းကွာမင်းတို့ဆိုင်ကဒီထမင်းနဲ့ပဲပြုတ်နှစ်မျိုးပဲရသလားကွာဟာလူကြီးကလည်းအဲ့လိုမပြောနဲ့လေဗျာဒါဆိုင်စားဖွင့်ကားသားလေတပြည့်ပြည့်တော့အမေများလာမှာပေါ့ဗျာဟောဟုတ်ပါပြီဟုတ်ပါပြီကဲအဲ့ဒါဆိုလို့ချင်းလေငါတို့စားဖို့တော့ကွာပဲပြုတ်ထမင်းစီစမ်းလေးလုပ်လိုက်စမ်းအေးလာကြိုက်ထားစီစမ်းပဲပြုတ်နှစ်ပွဲဟောပဲပြုတ်ထမင်းစီစမ်းမာတာလေအေးခဏလေးကမလုံးနဲ့ပြောင်းသွားပြီပဲပြုတ်ထမင်းစီစမ်းနှစ်ပွဲမြန်လေးနော်ရပါရပါရပါဟောဟုတ်တယ်ဟုတ်တယ်မြန်မြန်ကျွန်တော်ဆက်ဘူးဆောင်မှုမြန်တယ်တော့ပြီးတော့နေပြီးတော့ယူလာတာပေါ့ဗျာအော်ကျွန်တော်တို့ဆိုင်မနေ့ဆိုင်ဆပ်ဖွင့်နေရအဲ့နှစ်ပွဲပဲနေထားတာအဲ့ကြောင့်တယောက်တည်းထဲထားတာဒါပြေးနေပြီဒါပဲရောင်းစရာရှိတာနေရအောင်ဘာကြီးရနေထားတာဟုတ်ကဲ့ဟုတ်ကဲ့လက်လက်ဆက်ဆက်ဘူးနှုတ်တွေစားမှာပဲကျိုးတင်ပြစင်မှုပါတို့ပြောတော့အစင်းမြင့်စားတော့ဆိုင်စုငါတို့ကဘာနဲ့စားမှာလက်ကြီးနဲ့စားမှာလို့လေဟုတ်တယ်အမေခရင်ညာခရင်မပေးနဲ့လေစွန်ညာနဲ့လေဒီမှာရောစွန်ညာနဲ့အော်ဒီကဒီမေခရင်တော့ဟောခဏလေးပြီးပြီးအော်အော်အော်မင်းမတူဝဲထားတာကိုကောင်းမှာဟာကျေလို့လည်းရမင်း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 ဘေးကြပြန်ညံ့နေတာတော့ကွာမင်းဟာအော်ဟုတ်ကဲ့ရှော့ဟဲ့ဟဲ့ဘယ်တဲ့ရှော့တော့ရရရရမင်းတို့ဆိုင်စားတော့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 ပါဗျာအားပါတော့တော့ပါတန်ရှင်းလက်ဆက်ပါလားဟွန်းအေးအေးဟုတ်ပါတယ်ဟုတ်ပါတယ်လက်ဆက်တန်ရှင်းနေဗျဟဲ့အောင်နေစမယ်1 2 3ဝင်းပြနေလားဒီဘက်ကအဝင်းရှောင်းနေလားဒီဘက်ကသမင်းတို့နဲ့ဆန်းလို့ဝင်းပြနေလားလိုက်လာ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 သမင်းတို့နဲ့ဆန်းဒီဘက်ကအပဲတို့နဲ့ဆန်းဒီဘက်ကအပဲတို့နဲ့ဆန်းလို့ဝင်းပြနေသလားလိုက်လာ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 ဝေးဒီမရိုင်းနေကောဟမ်လူကြီးရဲ့ထမင်းစားနေတဲ့ချိန်မှာချင်းစကားပြောတယ်။မမင်းတော့ကွာ။ငါလည်းတော့ပြေကောင်။တန်လို့မင်းညင်ညင်နေစား။ဘာလို့ရှိတယ်လဲကွာဒီမှာ။လူကြီးတွေချင်းစားပြီးရင်ရှင်းပေးမယ်။ဟုတ်ပေါ့။ထမင်းစားပြီးရင်ရှင်းပေးမယ်။နော်။ဟဲ့အောင်လာကြ။မင်းကလည်းလေအစားတောင်းဆိုလို့ရှိရင်သဘိုးနဲ့သယောင်းကိုစားတဲ့ကောင်မြန်မြန်စား။ဟိုဘက်ရှင်းပြအောင်မယ်။ဟာပေးသီး။ ah လူကြီးစင်မြေအိမ်သားဆိုပါလားကွာဟေးဟုတ်တယ်လူကြီးอ่ะကျုပ်ကပရိုက်တက်လုပ်ငန်းလုပ်နေတာဂျွာတဲ့လူကြီးอ่ะဗျာဟိုခြုံနဲ့ချီးပါဒီခြုံနဲ့ချီးပါနဲ့ကြမ်းမိုင်နဲ့မညီညွတ်ပါဆိုတော့ကျုပ်ကအစင်မြေအိမ်သားစောက်ပေးထားတာဗျာဗျာမင်းအစင်မြေအိမ်ကောင်ခဏစစ်ဆေးကြည့်မယ်ဩစစ်ဆေးကြည့်နိုင်မလားလူကြီးကျုပ်ပြမယ်ဩဒီမှာဗျာနော်တစ်ချင်းနားထောင်လို့ရတယ်ချီးပါရင်နဲ့အပန်ကလည်းပါတယ်မျက်နှာတော့ပါတယ်ဒီမှာဂျာနေလည်းပါတယ်ဘောကောင်းတယ်เจซูติไล่ตาเปซี่ยาอะดาซูกานเอายัวหลูเนฉုံโตจะไม่รู้ดอกอูดาเว่ลิตะยัวลงอซีเปเมฉีบาโลยามิวายามิวอลูจี้เยพี่งารู้ซันตัดแต่เนเนปาจี้เมกัวอ๋อปาจี้ซะมาปาปาปาจะเล่ปาจี้มาบ่เนี่ยเอาลาเด้อเฮ้ยหุบๆๆมิ้นยุงเว่ละเกปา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 ตีจะลงเลยเปียวหลูโหบะตั๋วเลยก้าลาตั๋วจะมาก้าลาเอ้ยไม่อย่าเลยจี้เยดูมาเนี่ยลงเนี่ยอันตรายเว่ไม่ช้องญาเนเนาะเอ้ซะซะปาเนาะลูจี้ลูจี้แกจ่ายเนาะจ้องลวนดล่ะ
မလုံဘူးမင်းနေမဟုတ်ဘူးဒီကောင်လေးကိုငါကိုယ်တိုင်ကိုတော်တော်တင်းနေပြီဒီကိစ္စကိုငါတို့ရှင်းမင်းမယ်ငါရှင်းမယ်ဟဲ့လောက်ကြိုက်ထားသွားမယ်ငါကရှင်းမယ်အခုရှင်းမယ်ဟဲ့လေမင်းတို့လိုက်ပါလားလိုက်သွားမယ်သွားမယ်ဟောပေးသည်မင်းမိုက်ရိုင်းလိုက်လားကွာဟဲ့ဟိုဘက်ကတန်လုံးကစားတော့တိုင်းဖွင့်ထားတာကိုမင်းကဘာကိစ္စအစင်းကြီးအိမ်သာဒီနားလာပြီးဖွင့်ရတာလေအာလူကြီးရလဲဗျာကျောက်ကပရာဟိတလုံးနေတာနော်ဟိုမှာစားပြီးဒီမှာအစင်းသေးပါရုံပဲမကောင်းဘူးလားဟိုမှာစားတော့တယောက်တော့မင်းတို့ညာကအနံ့နေရတော့မင်းဘယ်လိုစားမလဲကွာဟဲ့ဩဘာကပဲလူကြီးတွေကြားနော်မင်းအိမ်သာကိုမင်းဖြတ်မလားငါကိုယ်တိုင်ဖြတ်ဟာဟဲ့ဟိုမှာနေနေနေရာရာဆော့သွားရှင်းပေးမယ်မင်းကဘာကောင်လဲမင်းတတိယဖြတ်ကြည့်လိုက်ရရှင်းပေးမယ်ဟာရှင်းပေးမယ်ဟာရှင်းပေးမယ်စမ်းကြည့်လိုက်စမ်းပါအိမ်သာစမ်းကြည့်လိုက်ကျုံးရဲ့ရှင်းပေးဟာဟေးဟေးပေးဒီဟာလေဟိုဆီယမလေးကဒီလမ်းကပြန်လာမှာကိုတေးကြရဲ့เฮ้ยอะไรกว่าเสี่ยมาเลียคลี้โหลสาติมีดียัวลั้นเปลี่ยนโหลเบลั้นเปลี่ยนมานี่เม้งก็เอาเปียวเปดีอฉินนี่ก้องตะคาแล้วพ่นเปียวไล่เนาะซีจาซะมาเฮ้ยพ่นเปียวเนี่ยยามล่ะแล้วแท้ขึ้นมาตะคาแล้วต้องอ่ะมาดูเฮ้ยเอาได้ๆแล้วแท้มันเนี่ยโหนี่ก้องยามๆตะคาแล้วยื้อกันไล่พี่ดอเปดีอ่ะเปดีเอ๊ะเสี่ยมาลีไล่มีจิตสกาใจสกาโหเปียวเปียวซีจามิงลาซองกฤษดาโหงารู้ตะเผ่ลงโกพี่ยินพี่กุญญีมั้ยเจตุตินเนี่ยเจตุตินเนี่ยบอกเลยกว่ากะเล้งมวยพวกกฤษดาเรางารู้โกพี่ยินพี่กุญญีมั้ยเอาดําไม่จานเนี่ยบาตาก็บอกอ่ะครับฮะโหกะเล้งมวยล่ะนี่โกพี่ยินพี่ไถ่มั้ยมั้ยกุญญีมั้ยเออเราชิชิบอกเนาะไม่อ่ะเราเสียดนาได้ป่าวเนี่ยโหดําแม้ตะคู่တော့ရှိတယ်กว่าเอซียามาลีมาลิงရှိနေမလို့လို့อ๋องาลิงไงแล้วတော့ဖြစ်มาวะอย่าดิฮะไม่ให้ไหนล่ะบาပြောล่ะเนี่ยมึงกว่าดีณีไถ่เนี่ยตะหล่อแม่เว้นနေได้กฤษดาลิงရှိได้ป่มล่ะမရှိတော့ပါဘူးမင်းကလေပေသည်ပေသည်ဒီကောင်းနဲ့တောင်းငါဘာလို့ရမလဲအိုးကြပါတယ်ကွာတခါတည်းသူ့ထဲဥအောင်လို့ရေစာကောက်ပြောလိုက်တော့ခါတယ်လက်ဆက်ကိုတောင်းလိုက်ကွာလေမတင်ပြင်းကွာရောချစ်တလို့သာရအောင်ယူပလိုက်ကွာလက်ဆက်ကိုတောင်းလိုက်ကွာမင်းကလေပြင်းတော့တာကွာတိတ်ရင်ရှင်ရှင်ရှင်ဘာလဲဟမ်ဘာဖြစ်လဲဟိုမှာဆီယမာလေးလာနေပြီဟာဟိုမှာဆီယမာလေးလာတယ်ဆီယမာလေးလာတယ်ဟာငါသွားလိုက်မယ်ရောက်အမေအမေဘာကိစ္စသွားမလဲငါသွားပြပြမယ်မင်းစားအောက်တန်းကြလိုက်တာနေခဲ့အမေဒါဘာလဲအဆောရတိုင်းတော့ဟဲ့အော်လဲလိုက်တာရှင်ဆီယမာလေးအမေမကြီးပေးသည်ပေးသည်အမေတူတူနဲ့ပြေးသွားတော့အမေမင်းတို့လိုက်ပါလားလိုက်ပါနေခဲ့ကိုပေးသည်ကျောင်းဆီယမာလေးကိုမေးစားရှိလို့ဗျอ๋อเมียเสียชื่อโหเมเลยพาเมมุโลเลยอ๋อเสียมาลีมาลิ้นชื่อล่ะหิชื่อเอ๊ะโอ้เสียมาลีมาอยู่ๆหยอกตาชื่อล่ะอะไรตัวล่ะอ๋อไม่ใช่ป่าวฮ่าวันตายล่ะเปียโหไม่ชื่อส่วนเลยโหจุ๊เสียมาลีโหลูยูสกาပြောไม่รู้เปียจุ๊เลยเสียมาลีโหแย่ชื่อล่ะเปียเฮ้ยไม่บาล่ะชื่อล่ะเนี่ยงาเสียมาลีดิมาชื่อแต่จองပြောไม่รู้กว่าအခုကငါပြောလိုက်ပြီဟဲ့မင်းမလွန်နဲ့เนาะမင်းကအခုမှသာပြောတာငါမနေ့ကတည်းကပြောဖို့စဉ်းစားထားတာကွာအာအဲ့ဆိုမင်းကိုသနာတယ်ငါဆီယမာလေးဒီကိုယူရစရောက်ကလေးကငါမှန်းပြီးသားဟဲ့ပြောဖို့မှန်းပြီးသားတလောက်ပဲလားအဲ့တော့ကတော့သနာတယ်ငါလေးဆီယမာလေးယူရလာမယ်လို့သတင်းကြားကြရငါဖွင့်ပြောဖို့အတွက်စဉ်းစားထားပြီးသားရှက်တယ်များတော့ပြီဘာလဲယူရောမယူသေးဘဲနဲ့ဘလို့မှစဉ်းစားလို့မရဆီယမာလေးဖြူလားမလားမသိဘဲနဲ့စဉ်းစားလို့မရဘာလို့မဖြစ်နိုင်မှလဲဆီယမာလေးကငါရဲ့အိမ်မက်ထဲကချစ်သနားလိုက်တာကွာသနားလိုက်တာဟိုဘွားတော့ငါရဲ့ချစ်သူဆီယမာလေးကငါနဲ့အင်းဝခက်ကလေးကညောင်ရဲဘက်မှာငါနဲ့တူတူပဲဘာညောင်ရဲဘာညောင်ရဲမလုံးနဲ့လာတက်ပါပါနဲ့တော့ဟဲ့ရဲတက်ပါပါနဲ့တော့ချောင်းပါရောရှင်တခြားလူမြင်လဲမကောင်းပါဘူးကဲပါဟိုရှင်တို့နှစ်ယောက်စလုံးကကျမတကယ်ချစ်ကြလားဘယ်လိုပြောလဲချစ်တာဗောဆီယမာလေးကဆီယမာလေးကျုပ်ကသာဆီယမာလေးကိုယဉ်ချစ်တာဒီကောင်ကကျုပ်ကိုပြန်ကြည့်လို့ဆီယမာလေးကိုချစ်တယ်လို့ပြောတဲ့ကောင်အာဒီကောင်လိန်စားညာစားအဲ့ကောင်အာပင်ကောင်အာကလေးကကြီးအဲ့ကောင်အုတ်ကြမျက်ပေါ့အမောင်မင်းအုတ်ကြမျက်ပေါ့ဟဲ့တော့ကြပါလားပြန်ကြပါလားပြန်ကြပါလားမတော်ပါဘူးကတော့ပါတော့ကတော့တော့တော့နော်ရှင်တို့နှစ်ယောက်ရဲ့ပြဿနာကိုကျမရှင်းပေးမယ်ဟုတ်ပြီလားဟို
ရှင်တို့နှစ်ယောက်စလုံးကိုကျွန်မစဉ်းစားပေးပါမယ်ဟာဆင်မလေးဦးကျုပ်တို့နှစ်ယောက်စလုံးဆိုတော့ဆင်မလေးဖြစ်ပါမလားရှင်အိုးဆင်မလေးပဲနှစ်ယောက်စလုံးစဉ်းစားမယ်ဆိုအော်မဟုတ်ဘူးလေဟိုကျွန်မပြောချင်တာရှင်တို့နှစ်ယောက်ထဲကတယောက်ကိုကျွန်မရွေးချယ်ပြီးစဉ်းစားမယ်လို့ပြောတာအိုးဒါပေမဲ့တခုတော့ရှိရယ်နော်ရှင်တို့နှစ်ယောက်စလုံးကဒီကရွာသူရွာသားတွေကိုကို့အကျိုးစီးပွားအောင်မကြည့်ပဲနဲ့ပရာဟိတအလုပ်ကိုတကယ်လုပ်ပေးနိုင်တယ်လို့ပဲကျွန်မရွေးချယ်မှာအော်အဲ့လိုလားရသွားပြီစိတ်ချရတော့ဆရာမကျွန်တော်ရသွားပြီသဘောပေါက်ပြီသဘောပေါက်ပြီဆရာမလေးရဆက်ပါပြောမင်းလည်းထပ်လို့မင်းလည်းထိုးလိုက်တော့မင်းလည်းထိုးထိုးပါလေအမေကလေးဟာမေမေကြီးမေမေကြီးเบ้ยกงวยเว้ยอ๋อญาติมินี่บ่าบ่รอดแล้วงูนี่ย่ะล่ะแหเป็นสิได้ป้ามาอเมตะคูตาตะคูกูงาเมียวป่วยเว้ยไก่กว่าลูฮะขะเหมี่ยบ่าลูตั้วไก่จ้ะตั้วนี่ยาลูบ่กว่าอ๋อป้าบ่าไก่ล่ะบ่าล่ะแลตูมาดาบ่ขะเหมี่ยมาดาป้าบ่ามาลูขะเหมี่ยเว้ยงูเว้ยไก่ดิโซအဘိုးလေးငါပြောတာမွေးမွေးဆိုတာဟိုပို့တီတာငါမေပို့တီတာအခွဲမွေးမွေးမွေးဟုတ်ပါတယ်ဟုတ်ပါတယ်ခမရမွေးကြိုက်တာဆိုဩပို့လို့ပြောလို့ရပါတယ်ကွာအခုငါမေအခုပို့တီလို့ရွာတိပါတင်းပြီအခုပတ်သက်လဲတရားမှမရှိတော့ကဘာလို့လို့လောက်ရမယ်မသိလို့စိတ်ကြည်နေပြီကိုနေတာဩကျုပ်လည်းဝမ်းသာရုံကလွဲပြီးတော့ဘာမှမလုပ်ပေးနိုင်ဘူးဗျာเฮ้ยพี่อ่ะงาเมดิล่ะเมียบาปิโลวาดาเลยเปียวอ๋อหมูปุ๋ยเลยเปียขะเหมี่ยสกาวซ้อออนหน้าดองเลยเปียดิมาเสี่ยมาเลียจุกกูเปียวเลยอ่ะกูด้วยอโจซีบัวมาป่าเบ้เนอะอมายเยก้องจูหลบไปดาปรายดาอ่ะดิจุกเลยปรายดาหลบบ่บาลงเองก้องมะเลยโหขะเหมี่ยเนี่ยไต่มิ้มโหลาแก่ดาพออกูอตอผิดตัวบีบ้ามาบ่ปูเลยเนาะขะเหมี่ยเมียอาตุบามาจุกตะเต้งกุญญีเมဟုတ်တယ်အမေရေကန်တော်ဝင်မေမေခယူတာမေမေကောင်းပြီ။အော်တော်တော်လေးဗျာဘာမင်းလဲကျွန်တော်သိကူကြီးလာတယ်လေ။မင်းသိကူကြီးလာတော့ဟုတ်ပါရဲ့ကွာ။မင်းကသိကူကြီးလာငါဝမ်းသာလို့လို့ငါမေအာသူပေါ့မင်းကသပြောက်ဆိုးကြည့်ရမယ်မင်းပြည့်တဲ့သိတဲ့ပြီးတော့ကလပ်ပြင်းထိုးရမယ်ဆိုတော့ငါမေဟိုငါတနာလို့ပါကွာသိကမလောက်ဘူးကွာ။ကန်တော်ဝင်မေမေခယူတာမေ။အော်နှစ်သိเจ๊เจ๊เป็นนี่ไอ้เจ๊ตื่นมาเนี่ยมีเตยกูจีอ่ะมีเตยกูจีงาเมด้วยอคองเวยมาเยงาเมเยอแล้วโหเมียช้าพอด้วยเมียจีดูได้ขาวด้วยโอ้ประสานไปอ่ะมาเยงาเมเยแลซูมวยงาช่วยอ่ะมาเยมันเอาบูกว่าแกกันนี่พี่อ่ะ3เตยเนาะเจ๊นั่นแหละ3เตย3เตยมี3เตยหนองเว้ย3เตยเจซุดิบาเรกว่ามิน3เซยอยู่อีดาวงาเยเจซุดิบาเรงาเมยเยแลปิวายตีวายเลยอ่ะแลงาเมยอ่ะสิกูบ่ประสาทไม่อยู่มาปองแกละอะกูตูเมียเนี่ยเมยบิเอ้มวยป่วยนี่ตีซ้อတော့นี่เมียบาอมวยดิไปแกแลสุยไอ้วายอ่ะแลปองดาดาน้าอเมยแลบ่เลยอ่ะแลปองดาดาน้าเนี่ยแลปองดาดาซุบล่ะไม่ติอะกูမင်းစံကြီးဒီအိယာလေးကလည်းစုံးမလားမစုံးဘူးလားမသိဘူးငါရေးသားလို့ပါကွာငါဘဝမကောင်းပါဘူးဟင်အဲခြံနေလေဒီနွားတွေပါပါလာပြီဒီကိစ္စတော့ပြက်ပြက်တော့နောက်ဘာတွေပါလာမှန်းမသိဘူးပရာဟိတာပရာဟိတာဟမ်ငါမကူညီပြန်ရင်လေဟိုကောင်တန်လုံးရှုံးဟုတ်တယ်ဟိုကောင်တော့ရှုံးမခံဘူးကဲဘလောက်ကုံကုံကွာကုံမွေပွေးခမားဟာတွေအကုန်လုံးကျုပ်ပြန်ရွေးပေးမယ်ပြင်းနေတော့နော်ပြင်းတကယ်တော့နော်ဟုတ်တယ်ကွာကန်နဝင်းမေမေအပ်လဲသေးပါ့ကြာမေဝါဒီကိုရမပေါ်တော့ကန်နူပေါ်မှာမနေဘူးမနေဘူးဟောင်တန်ညောင်းမကြံကောင်းမစီရကွာတင်းကြီးတော့မလုံးသိဘူးဟောင်ဟုတ်တယ်တန်ညောင်းကြက်တဲ့နာတခုဒီလိုပုံစံမျိုးနဲ့မဖြစ်ရှင်းနေဘူးကွာငါတို့ရှိတယ်ကွာအတော့မကြောက်ကွာမင်းလောက်တာကြီးကတိတ်မှားတယ်မင်းစဉ်းစားကြည့်လူပြည်ကအတစင်းနဲ့ညီမပြည်ကအတစင်းအဖျားချင်းဖြစ်နေသည်လူဘဝရာခဲတယ်ကွာရာခဲတယ်အဲ့ဒါငါလုံးဝလက်မခံဘူးရ
လူလောကကြီးမှာလူရယ်လို့ဖြစ်လာဖို့အတွက်အလိုဆုံးကြာလာတညာညာအိပ်ပေါ်ကမယောင်မင်းဖေနဲ့မယောင်မင်းကြီးအဲ့ဒါဆိုရင်မင်းတိုင်လို့ရပါဟဲ့ဟောတန်ကျော်ခုခုကိုတက်တည်တယ်ဆိုတာလက်တယ်မပေါ်ပဲတည်တက်တယ်မင်းနားလဲအေးကွာအေးပါကွာမင်းအောင်မင်းကဘာဖြစ်လို့တည်ခြင်းอ่ะလက်ကန်ဆိုးတယ်ကွာရဲကန်ဆိုးတယ်ကွာမင်းကဘာကန်နေဆိုးနေတာလဲကန်နဲ့မိချိုနဲ့ချက်နေကြတာမင်းတို့သိရတော့သိရတယ်ကွာသိရတယ်ကွာတိုင်မကပေါ့ဖို့ကန်မပါဘူးကွာအဲ့ဒါကန်ဆိုးတာပေါ့တငယ်ချင်းကဒါပေမဲ့ငါကန်ကောင်းတယ်ကွာဟာမင်းကဘယ်လိုကန်ကောင်းတာမိချိုကလည်းငါ့ကိုအရန်ချက်တယ်လေငါကန်ဆိုးတယ်ကွာမင်းဘာကိုကန်ဆိုးရပြန်ပြီတော့ကွာငါ့လိုဆေးရဲမွဲတေနေတဲ့အပေအတေနဲ့ตุ้มมีบ่าเนี่ยตะบ้อไม่ถูกกว่ากันซูดาบ่กว่าเมียอ่ะเลยตาแม่งากันก้าวเลยกว่าฮะบ่แม่นหรอกกันก้าวน่ะไอ้รู้ซินเย็นนี่ตาเลวเว้ยมิจูอ่ะฉิดเด้อะอาจารย์ดีญาลาขอว่ะเด้อะแล้วบ่แม่นกันก้าวอีบ่ตาแม่งากันซูเด้อกว่าเนี่ยบ่กันซูเปลี่ยนมีล่ะไอ้นี่ไปได้ซะงายักเข้ามาเอาอยู่อ่ะมิหวาพี่รอมิจูติแฟอยู่อ่ะกองเนี่ยไปซะรอมั้ยล่ะกว่าเดี๋ยวอีจะกันซูดากว่าตันจองอ่ะตังเงินตังเงินนี่โออะคุเมกันก้าวมีบาเปรุฮ่าเมตังเงินตันลงแยกยัวมาลูมูยี้อลงงานนี่เลิกผู้ซินซ้านี่ล่ะปราหิตาบ่กว่าอะคุเมนอภิกะงาด้วยอภิเวเมนเนี่ยเมนจิตตุมิฉูงาโกไดอกงจักขันอูซีอูซองเลิกพี่มิงลาส่งไปแม้กว่าพัดตะนี่มิงเอาตะแกเจอล่ะฮ่าถ้าน้อมเสียล่ะกว่าพ่อว่าตะไรล่ะกว่าอย่าเว้ยตันลงเยปราหิตาสว่าอย่าเว้ยတန်ကြောင်ဂုံယူရဲကွာဂုံယူရဲဂုံယူရဲเนาะတကယ်ချင်းနေအများကြီးရှိတဲ့ထဲမှာမင်းကဥပြပြဇီးဥပေါက်သွားတာကိုကွာအဲ့တော့ငါတကယ်ချင်းတို့ဇနီးမောင်နှံအိုအောင်မင်းအောင်ပေါင်းရပါစေကြောင်းငါဆုတောင်းပေးတယ်ကွာဆုတောင်းပေးရင်တော့မြေမြုပ်ပေါ့ကွာမြေမြုပ်လို့ပေါ့မြေမြုပ်လေအဲ့ဒါလေးဒီမဟုတ်ပါဘူးမဟုတ်ပါဘူးဟေးငါဒါပရာဟိတလုံနေတာပရာဟိတလုံတဲ့အချိန်မှာကုသိုလ်စိတ်လေးတွေမွေးကွာဖြူစင်လိုက်စမ်းဖြူစင်ဖြူစင်ဖြူစင်လိုက်နော်အချိန်မှာမင်္ဂလာယူစမ်းပါလားအေးတကယ်ချင်းဒီမင်္ဂလာပွဲကြီးကိုငါဦးစည်းဦးဆောင်လုပ်ပြီးပရာဟိတစိတ်တဲ့အပြည့်အဝနဲ့ငါတာဝန်ယူပြီးွားပြီတခုရှိတယ်အပူစုအနေနဲ့ငါတကယ်ချင်းတို့ဇတိမောင်နဲ့ပြားရည်စမ်းခရီးဘဲကိုသွားခြင်းတည်းတင်းဆိုင်ကုန်းကိုသွားဖို့ဟုတ်ပါလားတင်းဆိုင်ကုန်းကိုသွားဖို့လေငါကောင်းပဲပို့ပေါ့ပို့ပါဘာမှတွေ့ဝင်မနေနဲ့ငါကောင်းတော့တို့တစ်ဖက်လုံးလိုက်နေမင်းပဲသွားမလဲစဉ်းစားလိုက်ကြက်လိုက်မယ်ဟုတ်လိုက်ပါနဲ့ကွာမီးလာရှိုးလိုက်ရှိုးလိုက်တော့ရှိုးတာပလိုက်ပါရှိုးတာလေးပါမီးရှိုးပါမယ်ခဏလေးပါရှိုးပလိုက်ခဏလေးနေတာလေးပါကြည့်ရပြီဟုတ်ဒါလေးတို့ခဏလေးကွာဘာလဲများသွားပြီခဲများသွားပြီဟာများတော့မင်းကဘာလုပ်ချင်လို့ဟမ်ဒီမအဲ့ရောမင်းလည်းပရိုက်တာလုံနေတာငါလည်းပရိုက်တာလုံနေတာဒါပေမဲ့ငါပုံမြတ်တယ်နာကြီးနာကြီးငါမေနာကြီးပါဘောနာကြီးတွေဂွာကြီးတွေပါကြီးတွေလာမပြောနဲ့ဒီမှာမင်္ဂလာယူနေတာနော်မင်းတို့ကအမင်္ဂလာဝေးဝေးမှသွားသိသွားသိလိုက်တော့သိလိုက်အဲ့မင်းကငါတို့ကိုမောင်းထိုးအောင်မင်းကဘာအောင်မို့ဟမ်ဟာလေကြောင့်မသိသေးဘူးကိုစမ်းကြည့်လိုက်လေကွာဘာကောင်စမ်းကြည့်လိုက်လားစမ်းမယ
ားလုံးလဲလူဆုံညနော်အဲအခုလို့ရွာသူရွာသားတွေကိုအစည်းအဝေးခေါ်ရခြင်းအကြောင်းရင်းကတော့ဥစွာပထမတင်ပြရမယ်ဆိုရင်ကန့်ကွက်ပါတယ်ဟောကန့်ကွက်တာလေငါဘာမှမပြောရဘူးအေးအဲ့လိုလူကြီးတူရှင်မပြောဘဲနဲ့ပေးရှင်နေတာကိုကန့်ကွက်တာပါဩအဲ့ဒါဟုတ်ရဝေးဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီနော်ကျွန်တော်လူရင်းတူရှင်ပဲပြောပါမယ်ခင်ဗျာကန့်ကွက်တယ်ဗျာဘာကန့်ကွက်တာလေကွာနော်လူတွေအများကြီးခေါ်တာလေလူရင်းတူရှင်ပြောဘူးကနားလဲမှာလေသိကြရှင်းပြလေရှင်းပါဟုတ်ပါပြီဟုတ်ပါပြီကွာတယောက်ကလည်းလူရင်းတူရှင်နဲ့တယောက်ကလည်းသိကြရှင်းပြတယ်ငါဘလို့ပြောမှန်းကိုမသိတော့ဘူးအေးငါကန့်ကွက်တယ်ကွာပြေပါဘာကန့်ကွက်တာလေဟာတော့လူတွေအများကြီးခေါ်တာကြီးဘလို့ပြောမှန်းမသိဘူးဆိုတော့ကန့်ကွက်တာပေါ့ဟာမှန်ပါတော့ဟာတကယ်ပဲကွာဒုက္ခပဲဒုက္ခပဲအကုန်ကန့်ကွက်နေတာပဲငါလူကြီးတယောက်လုံးလုံးနေပြီးတော့လေငါဘာလို့မှန်းကိုမသိတော့ဘူးကန့်ကွက်တယ်ကျုပ်ကန့်ကွက်တယ်ဘယ်နဲ့ဗျာလူကြီးတယောက်လုံးပြီးဘာလို့အမှန်မသိဘူးဆိုတော့ဝေဝါးတဲ့စိတ်အောက်တန်းကြတဲ့စိတ်ရှိတဲ့တော့ကြောက်ခန့်ခွက်တယ်ဗျာဟုတ်ကြောက်ရှိတယ်အေးဟုတ်ပြီအားလုံးအတိလေးမှအခုကြုံပြောမယ်ဗျာနော်ဒီရွာကိုကျုပ်တို့လူကြီးလေးယောက်အုပ်ချုပ်တယ်အဲ့ဒါဒီနေ့ကစပြီးအဲ့ဒီလေးယောက်ထွက်တယ်ဟုတ်ပါပါဟုတ်ပြီအဲ့ဒီတော့ထောက်ခံတော့ကျေးဇူးတင်လေနော်တကွကြည့်တာပေါ့ကျောတော့မရှိတော့ပြီပဲဒီရွာမှာဆက်ပြီးတော့အုတ်ချုပ်မဲ့လူကြီးတယောက်တော့လိုးနေပြီ။အဲ့ဒါဘသူ့ကိုရွေးမလဲဆိုတော့ခင်ဗျားတို့ခေါ်ပြီးတိုက်ပင်လာပဲ။ဒါပဲ။ဘသူ့ရှိရမလဲ။ဒီရွာမှာအုတ်ချုပ်သူအနေနဲ့ဆိုရင်တော့ကျမယောက်ျားကိုသားစိန်ကအစ်တော်ဆုံးပဲဟုတ်တယ်မလား။ဟုတ်ပါဘူး။ကန့်ကွက်တယ်ကန့်ကွက်တယ်။ဟုတ်တယ်မလားရှင်။ဟဲ့ဒီရွာမှာအုတ်ချုပ်မဲ့သူကညီယောက်ျားသားစိန်ပဲရှိတယ်ဆိုတော့ငါယောက်ျားစိတ်နာဘဲသွားထားမှာတင်းငိုင်ကုန်သွားထားလိုက်ဟုတ်ကဲ့အဲ့တင်းငိုင်မင်းသေးမှသွားမှာဟဲ့မင်းကမစော်ကနဲ့ငါမင်းကျေးဇူးရှင်မမင်းနဲ့ဟဲ့ဘာမှလာပြောမနေရှင်းရှင်းဝေးဝေးစဉ်းစားမနေကြပါနဲ့ဒီရွာအတွက်အုတ်ချုံမဲ့သူလို့တယ်ဆိုတဲ့တော့တီးကြီးခံရတဲ့ကြောက်တာလေတစ်တော်ဆုံးဟုတ်တယ်မလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟဲ့မင်းငွေမဲ့လို့အဖွားကြီးယူထားတဲ့အဖွားကြီးလင်နော်ဒီမှာမင်းအောင်ချုပ်လို့ငါအောင်ချုပ်တာကိုလက်ခံတယ်ဆိုရင်ထောက်ခံမလို့ရှိရမလားထောက်ခံပါဘူးမင်းနာလေခံသုံးမင်းနဲ့ငါအချစ်ကိုလဲသွားတာကွာမင်း600ငွေလို့လဲသွားတာလေကွာအဲ့မင်းမကြင်စစ်သားစိတ်ကမဝင်ဘူးပေါ်ကြဆမ်းပါတော့ပေါ်ကြဆမ်းပါတော့ခန္ဓာတို့တွေအဲ့လိုအငင်းပွားပြီးပြဿနာတက်တယ်လို့ဒီကိစ္စကြီးကပြီးတော့မှမဟုတ်တော့ဒီတရွာလုံးကိုအုတ်ချုပ်ဖို့အတွက်အုတ်ချုပ်မဲ့သူကတယောက်ထဲလိုအပ်တယ်အဲ့ရဟောဒီတရွာလုံးကိုအုတ်ချုပ်ဖို့အတွက်အုတ်ချုပ်မဲ့သူဖြစ်ကြောက်တယောက်ထဲအုတ်ချုပ်မယ်ကြောက်ကန်ပါနဲ့ဟာမင်းတို့ခဏအောင်ချုပ်မှတော့စုပ်လိုက်အောင်ချုပ်ပြီးပြန်ပြန်ခိုင်းမယ်ဟာငါ့ဘက်ကအောင်ချုပ်တော့မရပါဘူးဟာဘူးလေကောက်ွက်တယ်ခါစိမကောက်ွက်တယ်ဂျီညို့ကိုလည်းဝေရွေးပဲလူကြီးပြန်လုံးမယ်ဟာခုနကထွက်တယ်ဆိုဟုတ်ကဲ့ဟာမင်းတို့ကလည်းကွာငါအောင်ချုပ်တယ်ကွာဘယ်အောင်ချုပ်တော့ငါပြန်လုံးပါပေါ့တိုင်မင်ထားတော့တော့ထွက်ကြမယ်ဆိုဟေးမင်းတို့အောင်ချုပ်မယ်ဆိုရင်ငါလည်းပြန်လုံးမယ်ကွာပြန်လုံးမယ်ဟာလေတော့ဒီချင်းနဲ့ရွာသူရွာသားများအားလုံးခင်ဗျာအခုကျွန်တော်တို့ရွာတွေအောင်ချုပ်မဲ့သူဘယ်သူရှိသေးလဲခင်ဗျာကဲပြောပါကျမရှိရယ်အာတိတ်ပဲမရှိတာပဲဗျာဆီယမနဲ့ကဝင်ရွေးခံအောင်ကျုပ်တို့ရွာသူမှမဟုတ်တာမှန်ပါတယ်ကျမဒီရွာသူမဟုတ်ဘူးဆိုတာမှန်ပါတယ်ဒါပေမဲ့ကျမဒီရွာရဲ့အကျိုးကိုလိုလားတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့အုတ်ချုပ်သူအနေနဲ့ဝင်ပြီးရွေးခံမှာအာဗာမင်းကျုပ်ပဲရွေးခံမှာဗျာကျုပ်ပဲကျုပ်ကျုပ်နဲ့ဆိုင်ကျုပ်ပဲဆိုလို့ကျုပ်ပဲဟေးငါကောက်ွက်တယ်ဘာပြင်းနေကြတာလဲဝုန်းကငါလည်းပြောသမ်းမအောင်အော်ဒီလိုပါဗျာဟိုတပီတော်တို့ရွာမှာအုတ်ချုပ်မဲ့သူမရှိတော့အဲ့ဒီအုတ်ချုပ်သူနေရာကိုအကုန်ဝိုင်းလူနေတဲ့ပြဿနာဖြစ်နေတာပါဗျာဩအုတ်ချုပ်မဲ့နေရာကိုဝိုင်းလူနေကြတာကိုအုတ်ချုပ်သူဆိုတာရွာသူရွာသားတွေလက်ခံလို့တည်ပြရမှာပေါ့ကွာဟမ်အေးမြတ်မြတ်တတ်တာဖြစ်အောင်ရွာသူရွာသားတွေမဲခွဲပြီးဆုံးပြလိုက်ပေါ့ဟာဖြစ်ကိုဖြစ်ရမယ်ဖြစ်ကိုဖြစ်ရမယ်ငါဒီရွာမှာအုတ်ချုပ်သူဖြစ်ကိုဖြစ်ရမယ်ဟာအေးငါအုတ်ချုပ်သူဖြစ်လို့ရတော့ကွာဟိုကောင်စိတ်သားအောင်ငါထောင်ချပြင်မှာကွာဟုတ်တယ်အဖတ်သားဟာဦးစိတ်သားသူ့အတူနေတဲ့ဟာကိုဘာမှုနဲ့ထောင်ချပါတော့ဘူးဗျာဟုတ်ရတယ်လေမင်းဟိုစိုင်းဘုတ်တွေမှမမြင်ဘူးလားဗါလဲတစ်တပင်ခုတ်ထောင်သုံးနှစ်တဲ့ဟမ်ဒီကောင်ငါထန်းတပင်တော့ခုတ်တာတာထောင်ချောင်းနဲ့ထောင်ချလို့ရတယ်နားလဲလားဟောဟိုသားစိတ်လေရှီရလေကလေးတွေစီမှာရှီအောင်တော့ပြစ်တယ်သပြီးအဆောက်ဆွဲထုတ်မဒီစားမှနဲ့ဒီမှာအရေးကြီးတာကဒီရွာမှာလေရှင်အုတ်ချုပ်သူပြစ်ကိုပြရမယ်အဲ့ဒါအရေးကြီးတယ်အဲ့ဒါပဲစဉ်းစားနော်ယောက်ျားကျုပ်လည်းအဲ့ကိစ္စပဲစဉ်းစားနေတာဒီပါဗာစ
ဆရာမလေးကလည်း तू ကဝင်းမိရွေးခံရတာနော်သူတရွာလုံးကလည်းဆရာမလေးဝိုင်းမိချစ်ကြတယ်အေးဟုတ်တယ်အဲ့ဒီခွက်ရှိသေးတယ်ဟမ်ဆရာမလေးဒီတိုင်းထားလုံးဖြစ်ဘူးဆရာမလေးကငါဖိုက်မှဖြစ်တော့မအတကုံဖိုက်မှကွာဆရာမလေးကိုဘာလို့မရေဘူးလို့ဖြစ်ကိုဖြစ်ဖြစ်ကွာဟာအေးကဘာလို့ပြရမှာတော့မင်းလည်းကွာဘာတွေဝင်ပြောနေရလဲဘာသာပဲဖိုက်ပဲလို့ပြောနေဟာမင်းလည်းဖိုက်မယ်ဆိုတာရှင်းပြိုင်မယ်ဖိုက်တယ်လုံးမယ်မင်းဟိုစကားလည်းနားမလဲပဲနဲ့ဘာလို့ရှုပ်ဘာသာတာတိမမသိဘူးဘာသာလဲခွေးသားကတော့ခွေးသားမပါဘူးကိုမြလိုက်သားပါနေပြီးရောအာနေစမ်းကွာအေးလေလူကြီးတွေစကားပြောကဲမင်းမလားဘာတို့မင်းလည်းဒီတိုင်းကြီးထိုင်မနေနဲ့လीကွာနည်းနည်းပါပါစဉ်းစားအောင်အကြံလေးပါလေးပေးအောင်ဘယ်လိုလုပ်ရင်ကောင်းမလဲမင်းငါလူကြီးဖြစ်မှမင်းလည်းလူကြီးကတော့ဖြစ်မှာအေးပါဟုတ်ပါပြီကိုသားစဲဒီမှာပါမှာကျုပ်စဉ်းစားတာတခုရှိတယ်ကျမသားလေးရဲ့လုပ်ငန်းဖြစ်တယ်နောက်စေးပေးကန်းနေအိမ်သားတွေကိုကျမတို့ဟိုပလုံမိုးရှင်လှုပ်လိုက်ရင်မကောင်းလားတော့ဒီမိမကွာဘာတို့ဒါလည်းမပြောတတ်မဆိုတတ်နဲ့မပြောတတ်ဆွတ်ဆွတ်မပြောနဲ့ငါသိပေးမယ်ဘာလို့ပလုံမိုးရှင်မဟုတ်ဘူးပလူမိုးရှင်ရင်ပလူမိုးရှင်ပြောကြည့်စမ်းပလူမိုးရှင်ပလူမိုးရှင်အေးအရာအမှန်အရာအမှန်အေးပြီးရောပြီးရောပြောကြည့်ကြစမ်းဟောနော်ငါ့ကိုတမဲပေးတဲ့လူမှသမီးကအိန္ဒာတနာကြီးဖလီတဲ့အေးဟုတ်တယ်အဲနှစ်နာရီဆိုရင်အဲနှစ်မဲဆိုရင်နှစ်နာရီဖလီတဲ့အဲသုံးမဲဆိုရင်တနေကုန်တက်ကွာအော်ဘာလဲဗျာအိန္ဒာတော့ဘသူကတနေကုန်တက်နိုင်မှာလဲအကုန်လေကောင်းနေထွက်ကုန်မှာပေါ့တတ်သူမထွက်အောင်တက်တက်ပါလေလူလေးအေးလေမင်းကလည်းအရေးကြီးတာမဲရဖို့အရေးကြီးတယ်ဒါပဲဒါပဲအဖအေးဟိုဒါဆိုဆေးဘေးကမ်းမှာဆိုရင်ရောဟာအေးဟုတ်သားပဲအဲ့ဒါကြံသေးရလေအဲ့ဒါဆိုရင်နှုတ်နှုတ်နှုတ်ဆေးဘေးကမ်းကြတယ်လို့ကျင်ညာကွာအဲငါ့ကိုတမဲပေးရင်ဆေးတစ်လုံးအလကားထိုးပေးမယ်တောက်တယ်တော့တောက်တယ်တော့နှမဲပေးရင်နှလုံးအလကားထိုးပေးမယ်ဗျာထိုးပေးလိုက်ထိုးပေးလိုက်သုံးမဲပေးရင်အကုန်တကောလုံးတောက်လျှောက်ထိုးပေးမယ်ထိုးလိုက်ထိုးလိုက်ဟာဘာလဲဗျာအဲ့ဒါဆိုအကုန်လုံးသေးကုန်ပါဗောဗျာဟုတ်တယ်လေဗျာဟိုတန်ဆေးလွန်ဆေးဆိုတာရှိတယ်လေဗျာအာခွေးကောင်ဘာမှနားမလဲပဲနဲ့တန်ဆေးလွန်ပေးဆိုတာပဲရှိပါတယ်ဟဲ့ဘာလဲလာပြောနေနေစမ်းမဟေးဘာပဲဖြစ်ကွာဒီပွဲမှာငါနိုင်ဖို့အရေးကြီးတယ်ဟုတ်တယ်လူလေးဗျာအဘအုတ်ချုပ်သူဖြစ်အောင်လူလေးတာဝန်ယူရမှာနော်စိုးစားစမ်းကတာစမ်းမပါရဲ့ပြင်ပါအဘအုတ်ချုပ်သူဖြစ်ဖို့အတွက်လေကျုပ်အတက်နိုင်ဆုံးမဲဆွဲပေးမယ်ကောင်းတယ်ငါပါရဲ့ဟေးနေညီစင်တော့ညီစင်မင်းတို့အားလုံးကိုအဓိကမှားကျင်တာကဒီရွာမှာရှိတဲ့လဲနေလေအောင်မြင်းဆောင်မကြံလူကြီးလူငယ်ယောက်ျားမိန်းမကလေးနောက်ဆုံးခွေးပါမကြံကွာငါ့ကိုမဲထဲအောင်မင်းတို့မဲဆွဲကြဘာကြီးစင်ခွေးတွေကဘလို့လို့မဲထဲလို့ရမှာတော့ဘာကြီးစင်အာဥပမာပြောတာကွာတရုံတဲခတ်တာပဲတရောင်းမှမကြံစီနဲ့လို့ပြောတာဟာဒီရွာမှာငါအဖအုတ်ချုပ်တဲ့သူဖြစ်ဖို့အရေးကြီးတယ်ငါမအုတ်ချုပ်တဲ့သူဖြစ်မှဒီရွာမှာငါတို့လုပ်ချင်တာလုပ်လို့ရမှာဟုတ်တယ်မလားဟမ်အဲ့တော့ငါအဖအာဏာရရှိရေးထို့ရေးငါသားပြောတာမှန်တယ်ဗျာအဲ့တော့ဒီနေ့ကစပြီးတော့ရွာထဲမှာရှိတဲ့လူတွေကိုမင်းတို့စီးယုံရမှာကငါသားတိုင်နဲ့စားတော့ဆိုင်မှာသမီးညော်စားမယ်ဆိုရင်တမဲဆိုလို့ရှိရင်ပဲပြုတ်ခါမယ်နှမဲဆိုလို့ရှိရင်ကြဲဥကြော်ခါမယ်သုံးမဲဆိုလို့ရှိရင်သတ္တားကြောင့်နီးဖို့ကလေးကိုခါမယ်ပေးမှာဟုတ်ပါဘူးအဲ့ဒါဆိုရတော့မရသိတော်တာပဲကဲနောက်တစ်ခုနောက်ဆုံးမင်းတို့ကိုမှားခြင်းတာကဒီရွာမှာရှိတဲ့တက်ကြီးရွယ်အိုလေးဖြတ်နေတဲ့လူဂီလာနအဖိုးကြီးတွေအဖွားကြီးတွေပေါ့ကွာမေးရုံနဲ့ဖွားယူတယ်အဲ့တော့အဲ့သူတို့ကိုမင်းတို့စီးယုံရမှာကငါသားရောင်းတဲ့အခေါင်းဆိုင်ရနေပြီးတော့မဲတမဲထဲပြင်းကြိုခေါင်းတစ်ခေါင်းအလကားနှမဲထဲကျွန်းကောင်းနှလုံးနဲ့ခလေးခေါင်းအစ်စ်တစ်လုံးပုံးမဲထဲတစ်မျိုးလုံးအတွက်ရာသက်ပံအခေါင်းအလကားပေးမယ်လို့စီးယုံတာဟောသူတို့အကုန်လုံးပြလိုက်တော့ဘာကြီးစိန်လဲကြတော့ဘလို့အာသူကချမလို့ခါလေးနဲ့ပတ်ချမှာပေါ့တန်ရတန်ရပေါ့ကွာဟမ်ဟေးရောင်းနေတိပရုရွာသူရွာသားအပေါင်းတို့ခမညာဝင်လင်းမြင်သာခင်ကြီးတော်ပါအားလုံးလွတ်လွတ်လပ်လပ်မဲပေးလို့ရပါပြီခမညာကြွပါခမညာကြွပါခမညာစင်တားကြီးအေးရှင်မကြီးဟောရအသေးကြာမဲရပြောင်းလေငါရောက်ကြားလိုက်တီမာနော်လှုပ်လိုက်စမ်းလှုပ်လိုက်စမ်းတာစိတ်တာစိတ်တဲ့တဲ့တဲ့သူများပြောသလိုပြောလေသူများပြောသလိုပြောလေငါကျုပ်ကရှင်ကြီးမပြောတာအဲ့တော့တူတူပဲပြောလိုက်ဂျားရီရတပြားကိုထဲတယ်လို့ပြောလိုက်ဂျားရီရတပြားကိုထဲလိုက်ပြီအေးလူလေးဒီမှာအဘပေါ်ကအေးအေးကလုံးပါโอเคပါလေဟာလာဟာယောဘယ်လိုဒီမှာလေးလူလေးဒါမဲဟာဒါမြောက်ပိုင်းရ
ชามัยมะเนาะตาเสยจนจะท่าหยอกไม่ไปให้ได้อ่ะฮะพอไม่ไปบ่ซ้อมบ่ล่ะเมียวนะอีอีสาดาวนี่เลยบ่ผู้เสียได้เสียจังอยู่คลีหลุดละขอนี่เสกเอาหมดดิเอาล่ะนี่ตาเลยเลยตาหนูแท้တော့มาแท้หรอกป่ะไม่เปลี่ยนอีเลยเนาะพวกกูมาแท้อุษาแล้วตีบ่าแล้วกว่าเนี่ยเนี่ยอย่างใต้ดาวใช่ป่ะ下午就停。哦，八个了哈。哦，八个了。哦，八个了。哦，第三波大温度又要怎么？哦，哎，热了吧？哦，哎，热了吧？哦，哎，热了吧？哦。 นี่นวลเลยว่าแต่ต้องดูโอ้แต่จะพิวอ่ะง่ายแค่จะบอกว่าดูผมว่าเมาท้ายอยู่นี่เลยล่ะเว้ยแกอกุศลโลชิงที่อาเราชินตาล่ะพี่จม้าดีกว่าเอ้อเอาชุบดูลงไม่เกยสาวอารมณ์ตบอดูจ่ายล่ะดีตบอดูว่าได้เสียมาลีเอ้ถ้าบลูมากั้นกั่วลูไม่ได้อภิเว้ยเสียมาลีเอ้พบไปเลยเสียมาลี ที่ว่าเอาชุดแม่ดูสุดาแต่ว่าลุงอ่ะยงจีเล็กขนาดนี้ถูกพี่อาแม่เลยเสียรูปยาไม่ใช่เลยอาลุงอ่ะยงจีเล็กขนาดเสียมาเลยตั้งก็เสียไม่ใช่หรอกพบอะไรเสียมาเลยอ่ะเสียมาเลยอ่ะจดด้วยยูฮามาชีเด็กเลี้ยงเสียดนามิดดาลีเนี่ยเสียดนามิดดาลียงมีอาฮับีเสียมาเลยกูรู้ไหนน้อง บ้ามาจู่ๆเบี้ยวจะไม่ชิลบ่าวเบี้ยตาละไม่เอาไปเบี้ยวมั้งบ้าบ้ามาเบี้ยวจะไม่ชิลบ่าวจู่ก็รบเบี้ยวเดียสิจู่ยามมาเกลี่ยเดียวแต่แค่รอกูตาเสียงจู่ยังเจือดูเสียงจู่ดีกว่ายาวหลายเลยสุดาเลยกูตาถึงจู่ก็บอกมา พี่นี่ไงล่ะเดี๋ยวมาขันเงินเส้นเนี่ยจูใจเนี่ยเช้าแค่ไหนดีสักเท่าไงแก่กว่าเดี๋ยวว่าเส้นตามาแค่ไหนสุดเลยอาม่ามาพิวปาเราเปล่าจูกาดาเส้นตาบอกมาเนื้อชีดีมิสรียาสิทธิ์ท้าบีมิวมิว ดูข้าไปแกไม่ได้เฮ้ยฮารุจูเปลี่ยนดูได้เชื่อไม่เลยเปล่าฮะเซ็งก้าเช่นไหนไม่สวยงาอามารุคนเราไม่ว่าหรอกงาต้องมันยังไงกว่าอย่าไปเลยฮะจะมาเท่ากันเนี่ยที่เพื่อนมาจะมาเยาจ้าอันไหนไม่อยากไปไม่รู้จะเยาเนี่ยเดียว อาตาลีมามานาลีอมงตยาลีพี่เจ้าบีอะคุลูอันยิ่งมายาบาร์จะมาจีนน่ะลาบาร์บีถ้าจะมุลจะมาเท่ากันเนี่ยเช่นจะมาเลยเท่ากันมาเลยกูเซ็งด่านเนี่ยกูด่าสิแต่บุ๋มพี่ยันไหนเนี่ยมันเดียวที่ตัวเรื่อยจะมาเท่ากันมาเลยอะคุลูมีจ้าละจะมาเห็นเอาวันตาบาร์เลยถึงแค่เราดีลูกเชยมิวมา ที่ชอบอุ้งอุ้งชมเองนะอุ้งชมเองเรื่องนี้แม่ซ่าอาลุงว่าซีซีลงเนี่ยไปมาบีช่วยตัวแต่กูจะไม่สนกาวนะเชื่อกาวนะว่าซีซีลงเนี่ยเอาหน้าว่าเสียมาลีเอ้ยได้กาวนะบุญยาเอ้ยดีกันยาซาบีเสียมาลีอุ้งชมอู่ออกมาจะนอนรู้ซีซีลงเนี่ยนี่ไทยมาเมลูไปดีไปบ้านเสียมาลีเอ้ยนะ เจ้าตัวเล่นอยู่ว่ะโอ้บ้าเสียมาเล่นมาแล้วเดี๋ยวเราไม่ได้เจ้าเล่นหนูฮะฮะมาไหนเราเสียมาเล่นเราอีกโอ้เสียมาเล่นเราอีกเฮ้ยเจ้าไม่เอาเลยเสียมาเล่นเราอีกเฮ้ยใช่ไหมสิเฮ้ยกูรู้มีอาลงซีซีลงลงเนี่ยมีอะไรจะมาเสียมาตาบาร์เลย
ခုလိုမျိုးလူဆုံးတော့အမတခုလောက်တော့ရှင်းပြချင်တယ်တကယ်တော့ကျမဒီရွာရဲ့အုပ်ချုပ်သူအနေနဲ့ဝင်ပြီးရွေးခံခဲ့တာဒီရွာကြီးအုပ်ချုပ်ခြင်းလို့မဟုတ်ပါဘူးဒီရွာရဲ့ကောင်းကျိုးကျမတကယ်လိုလားလို့ဒီဟာရွာသူရွာသားတွေအားလုံးစီစီလုံးလုံးနဲ့ငင်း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 ဖြစ်နေတာကျမမြင်ချင်လို့ပါတကယ်တော့ကျမဒီရရွာသူစစ်စစ်ပါကျမအဖေရောကျမအမေရောဒီရရွာသူရွာသားတွေပါဦးရှိမောင်နဲ့တော့ကြည့်ခင်ပါဟုတ်ဟုတ်ဆံဒါဆိုဆရာမလေးကရွှေမောင်သမီးပေါ့ဒါနဲ့သမီးမိပါရရောကျမရဲ့မိဘတွေကတော့ဆုံးသွားကြပါပြီ။ဩဖြစ်မှာဖြစ်ရလိမ့်ရှင်။ဒါကြောင့်ကျမမိဘနှစ်ပါးရဲ့ငွေရစာတိဖြစ်တဲ့ဒီရွာလေးမှာကျမတက်နိုင်သလောက်ပရာဟိတအနေနဲ့ကျမစားလာတင်ပေးတာပါ။ကိုပေသည်နဲ့ကိုတန်လုံးတို့လည်းကျမတောင်းမှန်ပါတယ်ကျမဘဝမှာနှလုံးသားရေးရဦးစားပေးဖို့အချိန်မရောက်သေးလို့ပါကျေးလက်ဒေတာဖွင့်ပြို့ဖို့ကလေးတွေစာတက်မြောက်ဖို့အတွက်ကျမခီးတွေဆက်ရအောင်မယ်ရှင်တို့နေရာအခုလိုစီစီလုံးလုံးနဲ့စာကြီးတိုက်လေးကိုတိဆောက်ပေးခဲ့တဲ့အတွက်ကျမအရန်အောင်ကျေးဇူးတင်ပါတယ်စီချပါဆရာမလေးရယ်ဆရာမလေးဒီကမှမရှိတော့မယ်ဒီစာကြီးတိုက်လေးကိုကျွန်တော်ဆက်ပြီးတော့ထိန်းသိမ်းဆောင်ရွက်ပါမယ်ဆရာမလေးဆရာမလေးဒီမှာမရှိတော့ပြီမဲ့ကျွန်တော်ရဲ့အသက်နဲ့ခန္ဓာမြဲနေသည်ဒီစာကြီးတိုက်လေးကိုထိသိမ်းဆောက်ရှောက်ပေါင်းလေကျမမနေ့ဖြန်ဆိုဒီရွာနေပြန်တော့မှာပါကျမကဘာလို့မှလိုက်မပို့ကြပါနဲ့ဟောအကောင်လုံးကိုခွဲခွာပြီးထားခဲ့ရမှာဟုတ်ကျမမခံစားနိုင်လို့ပါကျမတကယ်ချစ်တယ်ဆိုလို့ရှိရင်ตุ้มมาไล่ไม่โอชาบ่เลยเสียมาเลี้ยวตรียะเนี่ยช่าราบ่ตันลงอ่ะมารู้ดิหม่องเน้มาซันตวาวาเนี่ยล้ําเปี่ยวนี่แหละจีล้ําหมั่นวะย่าอลิ้นหยองเปี๊ยๆล้ําปะเปี๊ยเลยเสียมาเลี้ยวငါဘဝရဲ့မြင်ရှင်ပါအဲ့ဒါဆိုသေးမလားတန်တော့ဗျမ်းပဓာတွေဝင်းဝင်းမပြောပါနဲ့ကွာငါရဲ့ခံစားချက်တွေပေါ်ပေါ်သွားလို့ပါမင်းရလေကွာအသက်ကြီးလေကြီးကုန်ပါပြီကွာမင်းကအခုချိန်ကြီးမြင်ရှင်လေးပါလေနဲ့ကြပြာစံနေလုံးမဲ့လားဟာအဲ့ဒါကျုပ်ကြပြာစံတော့မဟုတ်ဘူးတန်လုံးဟာတင်စားတာအရင်တော့မင်းလဲဘူကြီးငါလဲဘူကြီးဆိုပြီးတော့ဒုညောက်ကပြိုင်ဆိုင်ရဲကြတာလေအခုတော့ဆရာမလေးကျေးဇူးကြောင့်မင်းလဲ OK ပြီငါလဲ OK ပါမ
ซาจิเนี่ยตาวันชื่อดีเลยล่ะไม่ดีอ๋อหอบบ่าเลยเว้ยอูก็คอมเมดี้วะเนี่ยอ๋อหอบบ่าเลยโอ้ตะมี้เนี่ยไลน์กึซาตะมี้เนี่ยอเมียดีซาจิเนี่ยเพี้ยนๆเลยด้วยกะมาตะทอเลิกตัวให้ทอช่วยอยู่ทีนึงโอ้ตะมี้เนี่ยอเมียอ่ะตะมี้เนี่ยอเมียก็ซ้องตัวไปพี่ ตู้เย็นเอาซ้อมสันนาอ่ะดีสาจิได้มาซ่าอုပ်เลยลาหลู่ล่ะวะอืมตาดุบากวยตาดุตาดุแน่หลู่ตาดุขอสิตอขอสิตออูเนี่ยดีกว่ามาอ๋อตะเมียอ่ะดีมาซาเต็มไปบ่ตาวันจะหลู่วะดาซู ไม่งอมตัวเหรอโหเอาทุกข์ให้ออกมาบ่งาตีเนี่ยไม่ตีอย่างส่องเนี่ยมาล่ะอะไรสงงาพาก็ไปตัวมาดิทีถ้ากูที่กูกอกแกพูดแต่ดิดิซ้ําแผ่มาล่ะแกงาโดเนี่ยเอาดิจ้ามาตุยคั่วพูดบ่ชูซาอะแล่ไปจิแม่งคลีเตี่ยวอะชิดสิไม่ชิเกบ้านเนี่ยตะบ่เลยอะชิดไส้ตัดลาได้คามาแล้วด่าตะแล่ขึ้นตัวเลยอะล่ะ ตัวอสิ้นตีตีได้ไม่ตาวคนละข้อตั้วเปลี่ยนจ้วยเนี่ยตั้วเว้ยพี่รอตูกูได้ไอ้ไส้เนี่ยตัดซีพี่รอซ้านน่ะเสร็จไปก็เบรกบอกพี่รอจ้าอสิ้นได้หมดล่ะอสิ้นไม่ชัวร์อ่ะหอกวันตาลีตามมาอีกกดตีเว้ยพี่เห็นตู้เนี่ยจ้ายเว้ยคนละเป็งหลุดอะไรอะไรอะไร